मद्रनम्य सामी तदियमी दंगं द्रनम्य सामी तदियमी भोगं द्रनम्य सामी तदियमी दंगं द्रनम्य सामी तदियमी दंगं द्रनम्य सामी इधर से बंदी नरमान से रोज़ ही है प्रणोदों तो मांसल विजय कमान निमान विजय साउदी ओबी में साउदी जय आदि लुई जीवु हो लुई जीवु हो अभिनवा अभिनवा रोमदो रोमदो अशिवो अशिवो उम्मीदाना उम्मीदाना उपयाहुए उपयाहुए योगीसिका योगीसिका इमानबाई इमानबाई लुसेंदांगो लुसेंदांगो इनेबेदो इनेबेदो आरोन्यागो ဒီနေရာမှာလာရောက်ရတဲ့
나의 기념으로 불거져 보고 아름다운 달봉이 ကိုယ်ရောက်စားကြတဲ့ကုသိုလ်ရှင်များသာဝကဘဝအာရဏာပြုကြတဲ့ကုသိုလ်ရှင်များရက်စင်ရနာဘူးဒီကုန်းတဲ့ဘုံမှာရှိကြကြကုသိုလ်တတ်တော်အပေါင်းတို့ကိုရှင်ဥစွာမေတ္တာဖြန့်ကြရအောင်အားလုံးဘုံရှိပါတောက်တိုင်းဒီရှိနှာခေါင်းနှာခေါင်းဆင်ကြကြဘူးတို့ จำบ่เคยสัจจะมีก็คนจะอย่าเอาอารมณ์ได้สุขยาบ่าเวลาวุฒิสาปิยะตุริเวลาวุฒิสาปิยะตุริยังมีเวกิญญะวาสิยังมีเวกิญญะวาสิต้องตะตะโกกันดาต้องตะตะโกกันดาสังฆาสวาสังเวนัยยะวาสิ အလုရှင်လူမများနဲ့တကွဉာဏပရိသတ်ပေါင်းသူတော်ကောင်းတို့အား
ကာယောဂမေတ္တံတည်းဟံတည်းမတိယမံသွေမရှိကြဘဲအသက်ရှင်ရှင်နေကြရပါစေ။ဒုက္ခိတာသာဘောဂယေယိမျက်စီစိတ်တို့ဖြင့်အရှင်ချင်းတပပတတိယဉ္ဇမတို့ချမ်းသာစွာနေကြရပါစေ။ဣညာမင်္ဂသမာဟိလာခြင်းချင်းတွင်မေတ္တာတည်းပြန်လာဝင်ကြလို့တဦးနဲ့တဦးရောက်ပြန်ပြောက်ဖြစ်တော်ကြည်လူရဲ့ရှင်ပြုဝမ်းမြောက်နိုင်ကြပါစေ။ဣဒ္ဓမင်္ဂလာပိဋိနှလုံးရှင်ပြုံးစေတတ်လူရှိအမြတ်တရားဒီ။ကောင်းမြတ်သောဣဒ္ဓမင်္ဂလာအကြပြတို့သည်ဘဝတုသက္ကန္တာဤသက္ကာချီလျက်မြေရှိရနဲ့ရရှိရန်တို့ဘုမာယာသင်ချိုးတလုံးပါအမျိုးမျိုးသောจิตီမင်္ဂလာပေါင်းတို့နှင့်ပြည့်စုံပြည့်ဝနိုင်ကြပါစေ။တည်းဓမ္မတိဝဓမ္မတိဝလို့ခေါ်ဆိုရတဲ့နတ်မြတ်နတ်ကောင်းနတ်ကောင်းတွေကလည်းပဲဓမ္မတိဝတရတ္ထဝိရုဏကဝိရုပကကုရောဇောသောနတ်မြင်းလျောက်တို့ကလည်းပဲအနုရကံတို့ပိဋကမတိအန္တရာယ်ဒီရှိကြရအောင်ဒီဒီသာသာကာကွယ်ဆောင်ရှောက်ပြည့်စုံနိုင်ကြပါစေ။တည်းဘဒ္ဒံရာမြင့်တွေကကြတိနေရဘုသောဇနာကြီးကြီးငယ်ငယ်ရဲ့တင်းတော်များစွာသောလူပေါင်းတွေကလည်းပဲအနုရကံဒုပဒမတိအန္တရာယ်မရှိကြရအောင်တိတိတာတာကာကွယ်ဆောင်ရှောက်ပြေတော်မူနိုင်ကြပါစေဘုံတည်းသောတင်တို့မေတ္တာတည်းပြီတိကျေလျက်အရှိမပြတ်အကျင့်သိပ်၍နေသက်ပြန်လို့နိုင်ကြပါစေဘုံတည်းသောတင်တို့မေတ္တာတည်းကြီးကြီးနဲ့ဝိဒရတိစေယတိရှိကြံသလိုပါရွှေလောဝမြောက်နိုင်ကြပါစေကုန်တည်ကဲတရားနာရအောင်ခမနာရီနဲ့ငါးမိနစ်ရှစ်နာရီနဲ့ငါးမိနစ်ဆက်လာဒီလိုရပါအရမ်းခေါ်ဒီမဲ့ချေသူ့ဘက်ပြန်နာပြိတ္တိရတော့လာတကယ်မမြင်ဘူးအောင်ကြည့်ဘုရားကိုကြောင်းပြိတ္တိတူကြည့်ဆရာတော်ပြောတယ်နော်ဘုရားနဲ့ဆရာတော်မိတ်ဒီလိုနဲ့ဒီလိုပေါ့ဖို့တော့လူသေးလာတယ်ဆရာကြီးမေတ္တာတရားတတိတုတ်တံဆိုပြီးတော့မေတ္တာနဲ့ကြောင်းရမေတ္တာကြောင်းရနဲ့ပတ်သက်ပြီးတော့ဝိချေတာ။ဘာကြောင့်ဒီလိုရွေးချယ်ဖြစ်သွားတာလဲဆိုရင်တော့အော်ဘက်စကံကြောင်းမှာဒီရက်တော့မေတ္တာတရားစကံဆိုပြီးတော့မေတ္တာကိုဖြည့်။ကျင်ပါမေတ္တာနဲ့ပတ်သက်ကြောင်းရပြီးတော့တော့ဆုံးဆုံးနဲ့ပေါ့လေ။ဆရာတော်ကြီးရဲ့တရားတော်ရဲ့နာယသာဝတိရဲ့ဖတ်ရပေါင်းဆက်လိုက်တဲ့ခါတော့ဘောပြုတ်မဲ့အကြောင်းရပြီးတို့တို့ပဲမေတ္တာရှင်မေတ္တာဘဝနာပွားများတဲ့မေတ္တာကမဏ္ဍစီယအရုပ်ပေယောဂီရင်ဒီလဲဆောင်းရဆောင်းရအချက်ကလေးဒါလေးတွေတော့ပြီးတော့တတိတုတ်တံမှာတို့ရှိမေတ္တာစီရောဘုရားမေတ္တာတရားပွားများတဲ့မေတ္တာစီရောဘုရားပိုင်ရှင်များအချက်ခုနှစ်ချက်နဲ့တတိတုတ်တံများပေါ်တယ်များဆိုခေါ်ထားတဲ့အကြောင်းရင်းဒီကနေစပိုင်းလို့ပေါ်ဘာအယုံပြုပြီးရွေးချယ်ခဲ့ပါတယ်။အဲဒီလိုရွေးချယ်နေတဲ့အချိန်မှာပဲပထမတရားဝင်ရက်ကပဲရက်တယ်။ဘုန်းကြီးတွေကလည်း20ရက်ဒီလိုဆရာတော်ပြည့်ကြီးကြွားတယ်။ရက်ကနောက်ရောက်ပါတယ်။နောက်ရောက်တယ်ဆိုတော့ရက်ကလည်းပဲရွှေပြောင်းသွားတယ်။အနီးကမှတရားကလည်းပဲချိန်ပါမေတ္တာပို့တာတတိတော့ကဘုရောတော့အမြဲတမ်းပါအရေးကြီးတဲ့ကာလဆိုတော့အရေးကြီးတဲ့တရားတော်
နာကြရအောင်ဘာကြောင့်ရည်ကြည်ရလဲเนาะကိုယ်ကလည်းကြောင့်ရည်ကြည်ရည်ကြည်မိမှာလေတရားတော်ပုံပါပဲအဲ့တော့ချိန်ကာလအားဖြင့်ကြည့်မယ်ဆိုလို့ရှိရင်ဘုရားမရည်ကြည်ရပါလားဖြစ်တလားကြော်ကြော်လောက်ပဲလို့တော့ဘုရားဆိုလို့ရှိရင်အဲ့မှာတော့ရည်ကြည်ရဲ့ချိန်ကာလဖြစ်ဘာကာလပဲအမြဲဆုံးသောနာမည်အဖြစ်သို့ကတ
ဒီတတိယဟာ
အရေးကြီးတာပါလေ။ဒါကြောင့်ဘုရားမြတ်စွာဘုရားကဒီတတိတရားကိုလက်ခံထားပြီးတော့မိမိရောရောမရှိမဲနဲ့ကျင့်သုံးရမယ်ဆိုလို့ရှိရင်ဒီပုဂ္ဂိုလ်တွေကဘယ်တော့မှဘဝမှာเนาะမဆုတ်ယုံနိုင်ဘူးပျက်စီးနိုင်ဘူး။ဘယ်တော့မှအောင်ပြန်ကြတဲ့ဘဝမျိုးရုပ်နေတဲ့ဘဝမျိုးကိုရောက်ရှိနိုင်ဘူး။ဒီလိုဟုတ်ခဲ့တာ။တတိလက်လုပ်ပြီဆိုလို့ရှိရင်တော့ဗျာနော်စကားရေဘလုံးမကိုအဆင်မပြေတော့ဘလုံးမကိုအဆင်မပြေတော့ဟုတ်တော့ကနော်နေလုံးလာတဲ့တမိုင်းလေးကဘုံဘောအားနဲ့ဘာဒီဘာဒီပုံကြည့်တယ်ဆိုတာတပြီတော့ဘာလဲဘုံဘုံညောင်းမှာနော်အနည်းငယ်လို့ပြင်ပြလို့မိလိုက်ပြပါတယ်ဘုံဘုံသုံးဆောင်တာလေးတပြီတော့ကိုုံကြားတယ်ကျောပြောပြလို့ကြည့်ရပါလေ။တရားလည်းကြားရတော့ဒါလို့အဲ့ဒီတိုင်းတိတိကျကျစဉ်းစားလာတာ။စဉ်းစားလာတာတိတိကျကျစီမံထားတာ။ဘုံဘဝချုပ်မှုလည်းမစားဘူးဆက်ပြီးလည်းမစားဘူးစီငါနေတော့တော့မစားဘူး။တသားမားဒီပိုင်းလည်းပေါ့လေမစားဘူးဆိုတာတိတိကျကျပြောပြတယ်ဗျာ။အင်းနေတယ်။အဲ့ဒါ။ဟုတ်တယ်ဗျာ။ပြောပြတယ်ဒါပြီးတော့ခဲရည်ကြီးနဲ့မပြတောင်မပါဘူးလေ။တိတိချာချာကိုပဲဆရာ။ဆရာတို့ရဲ့အကျင့်ကိုပေါ်ပြီးကြောညာမဟုတ်ပါဘူး။တတိယဆက်ဆက်ပြီးတော့ပြောပြမယ်။နော်။အဲ့တော့တိချာစီမံထားလို့ရတယ်။တိတိချာချာလည်းထည့်ထားလိုက်တာ။တတိတော်မှာလည်းအဲ့ဒီအောင်လို့နည်းနည်းလေးအဆင်ပြေတာ။တတိတော်မှာဆိုတော့နည်းနည်းလေးတော့အာရောတယ်လို့ဖြစ်လာတယ်။ဒီကြတဲ့စီမံပြီးတော့လွေးတော်လာထဲ့ထားပြီးလာတဲ့လာဂာနိကံမှာဖုံးကလာလိုက်တော့အဲ့ဒီပုံဖြေလိုက်ရဗျာတဲ့အရင်တကြီးဘုံဘုံဆွန်းလောက်ကြတော့ဆိုးလို့ဆိုပြီးတော့အရင်တကြီးထွက်လာလိုက်တာအဲ့ဒါလေးကြံနေတယ်အဲ့တော့တွေ့ကြည့်ပေါ့ဒီနော်အဲ့ဒီတကြည့်ဆိုတာတကယ်လို့ပဲဟာရေးစင်မကန်ကြီးကြတယ်ကျတာရောမပြောနဲ့ဘုရားဆုံးသက်တာပါပဲအပမာဒတတိမေခြင်းကြောင့်ပေါ့ဒီအဲ့ဒီလိုလေးကြီးကြုံရတယ်ဒါဒါအသေးပွားမှရှိပါသေးတယ်နော်ဟိုဆိုလိုတာကကျတဲ့တကယ်တကယ်ရည်ကြီးပိစရည်ဆိုလို့ရှိဘယ်လိုလုပ်လဲဆိုလိုတာကအဲ့ဘုရားမြတ်စွာဘုရားသူနော်ဖိတ်ချာပြီးတော့ဟောထားတယ်တတိဆိုတာပြောမယ်ဆိုလို့ရှိရင်မိမိရဲ့ကိုယ်ကိုစောင့်ရှောက်တာတယ်ကိုယ်စောင့်တရားဒီတတိယပါတရားနဲ့ဥသောတရားဥသောတရားဆိုတော့ကာယလူရက္ခဏာဒီလိုနဲ့ပြောလို့ရတယ်မိမိရဲ့နှုတ်ကိုလည်းတတိယအမြဲတမ်းဖြည့်နေပြီးတော့ဆောင်းလျှောက်ပေးနေတာပဲတတိရှိပြီဆိုလို့ရှိရင်ပြောလို့လည်းတရားတိုင်းကဆင်ပြေနေတာပဲဟုတ်ဒါပါပါတရားလည်းဆိုလို့ရှိရင်ဝါစာလူရက္ခဏာနှုတ်ကိုလည်းဒီနေ့ကဆောင်းစိတ်ကိုမဆောင်တာစိတ်ဆိုတော့ကိုယ်ပြီးတော့တော့တတိထားတာပဲစိတ်ကလူရက္ခဏာပြီးတော့မှကျန်များပါစိတ်ကလူရက္ခဏာဆိုပြီးတော့ခွင့်ပြန်ထားပါဒီစိတ်ကိုစောင့်ခြင်းအားဖြင့်စိတ်ကိုစောင့်သိနိုင်ခြင်းအားဖြင့်မိမိရဲ့နော်ကိုယ်ကိုလည်းစောင့်သိနေတာအဖြစ်လို့လားဖြစ်တာပဲကိုယ်ကိုစောင့်သိနေတာဖြစ်တယ်လို့မိမိရဲ့နှုတ်ကိုလည်းစောင့်စီနေတာစောင့်ချိန်နေတာဖြစ်သွားတယ်ဒါကြောင့်နော်စိတ်ဆောင်တရားဒီလိုမိမိတို့မှတ်ရမယ်ဆိုလို့ရှိရင်လည်းဒါပြည့်စုံပါတယ်။ဒါကြောင့်ကိုရတဲ့ဆိုရရင်အမှန်တန်ဖို့ပေါ့ကိုရည်ရည်ချင်းအမိနဲ့ယောဂီတို့တို့ညာဆိုလို့ရှိရင်ပြည့်စုံနေတိုင်းနော်တရားလေးမျိုးကိုလက်ခံထားပြီးတော့ကျင့်သုံးရရမယ်ဘယ်လိုတရားလေးကိုကျင့်သုံးရပါလဲဖြစ်မနေဘူး။ဟောရာသုတ်တိမေတ္တာစာအတုပါမရဏတရေအတနာရတိတပါစာအတနာရခါကာစတိဘုရားရဲ့ဘုံတော်တွေကိုလည်းနေ့နေ့နဲ့ပွားများကြပါလေမေတ္တာဘာဝနာတွေကိုလည်းပွားများကြပါလေနောက်အတုဘဘာဝနာနောက်ဒီရင်တရားဒီလိုမျိုးအမြဲတမ်းပွားများမယ်ဆိုလို့ရှိရင်မိမိရဲ့ဘုံတော်နှုတ်တော်စိတ်တော်စောင့်ကြည့်တာဖြစ်သွားတယ်စေဆောင်တရားကိုဆောင်တရားစတူရတဲ့လက်ကပေါင်းတာဆိုပြီးတော့ဒီလိုပြင်ကြားတာဒါကြောင့်
ဘုရားပြဆိုတာအရင်တကြီးအနေနဲ့အလုံးစုံသောလောကီလောကုတ္တရာပြည့်စုံခြင်းရဲ့ခြေခံမူလဟာအပ္ပမဒတရားကိုလက်ခံထားပြီးအကျဉ်းဆုံးရတာပဲ။အဲဒီလိုအကျဉ်းဆုံးမှရပြီဆိုလို့ရှိရင်ကြီးပွားပြည့်စုံနော်။အောင်မြင်ခြင်းရဲ့အကြောင်းခြေခံမူလပါပဲ။ပမာဒတရားကိုလက်ခံထားပြီးတော့ပမာဒတရားနဲ့ပြီးတော့တတိယမိမိရောရောနော်။နေရမယ်ဆိုလို့ရှိရင်တော့ပြည့်စည်ဆုပ်ယုပ်ခြင်းရဲ့အခြေခံမူလပါပဲ။အဲဒါအပမာတော်မမေ့မလျော့ခြင်းဆိုတဲ့အပမာဒတတိတရားကိုလက်ခံထားကြတော့ပုဂ္ဂိုလ်တို့သည်ဒါဗတံတဏိယဘုရားဒီအလုံးစုံသောစိရိဥ္ဇာလောကီလောကုတ္တရာယန္နာအဖျားပြတို့ရဲ့အခြေခံအကြောင်းရင်းပါပဲ။သဘာတံပတိမံဘူလံဒီနော်အလုံးစုံသောလောကီလောကုတ္တရာပြည်စုံကြီးပွားခြင်းရဲ့အခြေခံအကြောင်းတရားပါပဲ။ပမာဒောပမာဒောပမာဒောပမာဒတရားကိုတော့ဝိပတိဘူလံဒီပြည့်စည်ခြင်းရဲ့အခြေခံမူလအကြောင်းရင်းဖြစ်ပါပြီလေ။ဒါသမာဓိယောဂီမှာသမိဓမ္မဝိနည်းတရားတစ်ပြင်းစုံစုံပါရဖြစ်တဲ့နာဖျားရှင်ရဲ့သာသနာတော်မှာကုလဗုဒ္ဓမျိုးပေါင်းတာမျိုးပေါင်းသမီးမြည်သူမဆိုအတ္တနာမိမိစိတ်တန်စိတ်ကိုတတိယတတိဖြင့်အနုရခေယကောင်းစွာမသွေစောင့်ရှောက်ပေရတတိဒီလမှာကျန်များမှာဒါတဲ့တိုင်းကိုဒီပမာဒအပမာဒခွဲခြားပြီးတော့နော်ပေါ်ကြတာလည်းတရားပါပဲ။နောက်ဦးတို့ဒီလိလထားတဲ့ပုံဒီတတိနဲ့ပတ်သက်လို့နော်တတိရဲ့စွန့်ရည်လေးတွေလည်းဒီနေရာမှာဦးတို့ထုတ်ပြီးတော့ပြောပြပါအောင်မယ်။တတိရဲ့စွန့်ရည်တတိယဘလို့စွမ်းရည်တတိတွေရှိတယ်လေတတိယစွမ်းရည်တွေကတော့ဒါလည်းပြုမှာဉာဏ်ဉာဏ်မှာတည်းပြထားပါအပိလာဘဟလက္ခဏာစတိတတိတတိဒီအပိလာဘဟလက္ခဏာတဏှာထဲမှာမြဲပြီးတော့ငြိမ်းနေနိုင်တဲ့အစွမ်းတတိရှိတယ်ဒီဒီရဲ့စိတ်ကမငြိမ်းတလုံးလုံးဖြစ်နေတာဥမာပြရတဲ့ဆိုလို့ရှိရင်ပေါ့လေတော်တယ်မှာကြည်လွားနေတဲ့မြောက်ပေါ်တော်လိုပဲရောက်ရက်ခတ်နေတာပြန်ကျဲနေတာပေါ်တတိလူထားပြီဆိုလို့ရှိရင်ယောဂီတို့ရဲ့စိတ်ကအမတန်မှကိုပဲငြိမ်သွားတယ်တနေရာထဲမှာငြိမ်နေနိုင်တဲ့အစွမ်းတတ်တည်ရှိတယ်ဒါဟောအပိလာဘနာလက္ခဏာတတိတရားထဲမှာငြိမ်ပြီးတော့တည်နေနိုင်တဲ့ဆွမ်းအားလေးအဆွမ်းတတ်ကြီးရှိတယ်။ဒါတတိယဆွမ်းရည်တတ်ကြီးတစ်မျိုးအဲဒီလိုငြဲပြီးတော့ငြိမ်နေပြီအဲဒီငြိမ်နေပြီဆိုလို့ရှိရင်ဒါဖြစ်လာလဲဆိုလို့ရှိရင်နော်ဧကတ္တကတရားပြင်းတမာတိနော်တိတိဖြစ်လာတိငြိမ်ငြိမ်ဖြစ်လာတိငြိမ်ငြိမ်ဖြစ်လာစိတ်ကပြင်းပြင်းနေတာတတိပဏာဟုဆိုလို့ရှိအာယုံမျိုးစုံတော့နော်ကျက်စားပြီးတော့ကျင်းလည်နေတာဝိရအာယုံဒီရအာယုံပေါင်းတဲ့အာယုံဆိုးတဲ့အာယုံနော်မြင်ဘူးတာတော့မမြင်ဘူးတာတော့ကြားဘူးတာတော့မကြားဘူးတာတော့မြင်ရစိတ်ထဲမှာအမြဲတမ်းပဲဒီစိတ်ကရောက်ရက်ခတ်ပြီးတော့ပေါ့လေနော်ပြန့်လွင့်နေတာအဲ့ဒီပြန့်လွင့်နေတဲ့စိတ်ကိုတဏှာထဲမှာငြိမ်အောင်ထိထားနိုင်တဲ့အစွမ်းတတ္တိရှိတယ်တတိယစွမ်းရည်တတ္တိတစ်မျိုးပါပဲနောက်တတိတစ်မျိုးကတော့ဘာလဲဆိုလို့ရှိရင်အတန်မောတနာရတ္တာတဲ့အတန်မောတနာရတ္တာကျတော့နော်ပါမန်အဖြစ်မိမိတို့ရဲ့နော်ယောဂီတို့ရဲ့
ကိုယ်ထဲမှာရှိနေတဲ့တကယ်အရှိယုံနာသဘောတဘာဝအမှန်တရားတွေကိုဘလိုဒီနေမှာနော်မမြင်နိုင်ပါဘူးငုတ်နေတဲ့သဘောတွေတဘာဝရှိတယ်တဘာဝတရားအမှန်တရားတွေအဲ့ဒီမမြင်နိုင်တဲ့ဆွမ်းအားတွေကိုလည်းခေါ်ထုတ်ပြီးနိုင်တဲ့ဆွမ်းအားတတ်တည်ရှိပါလေအဆွမ်းတတ်တည်ရှိတယ်ငုတ်နေတဲ့အရာကိုခေါ်ထုတ်နိုင်တဲ့ဆွမ်းအားတတ်တည်ရှိတယ်အဲ့ဒါကိုတော့အတန်ဘောတနာရတာတတိတဲ့ငုတ်နေတဲ့အရာတွေကိုခေါ်ထုတ်နိုင်တဲ့ဆွမ်းအားဘာလို့ခေါ်ထုတ်နိုင်တာလဲငုတ်နေတဲ့အရာတွေကိုခေါ်ထုတ်နိုင်တဲ့ဆွမ်းအားဒါတမအနေနဲ့အပြင်ဘလို့မှမမြင်နိုင်ဘူးနော်သူဝဲသားပဲယူသားပဲယူသမီးပဲပုဂ္ဂိုလ်ပဲတတ်တော်ပဲဒီနေသားတော့ပဲမြင်တာဒါရရတဲ့အမှန်ရှိနေတာဒီမဟုတ်ဘူးအဲ့အဲ့ဒီတော့ပေါ့လေယောဂီတို့အနေနဲ့ခန့်ပေါက်ပြီးတော့နော်ဒီတတိလေးထားလိုက်ပြီဆိုတဲ့အခါကျတော့အမှားလေးကဖြစ်လာအမှားလေးဖြစ်လာပြီဆိုလို့ရှိရင်ဒီအမှန်တရားလေးနော်ငုတ်နေတဲ့အရာဝတ္ထုလေးပေါ့ဒီဒါလေးကိုမြင်လာမယ်အမြင်တဲ့သဘောတရားလေးနော်ဆင်းရဲတဲ့သဘောတရားလေးအနေတို့အခံခက်ပေါ့လေဆင်းရဲတဲ့ဒုက္ခဆိုတဲ့သဘောတရားလေးဒါလေးတွေလည်းပဲဒီသဘောတရားလေးကမြင်လာဖြစ်နေတာပုံပေါ်လေနော်ကိုယ်ဖြစ်ချင်လို့ဖြစ်ရတာပေါ့သူတဘာဝအလျောက်ဖြစ်လိုက်ပြလိုက်ပေါ်လိုက်ကြောက်လိုက်ပေါ့ကိုယ်လိုလိုက်မဖြစ်ပုံလေးတွေပေါ့အင်းစားတို့ကအမေကစသည်အရဒီလိုဟုတ်နေတဲ့သဘောတရားတွေရတော့ဘာနဲ့ပေါ်ထုတ်ရလဲဆိုလို့ရှိရင်เนาะဒီတတိနဲ့ပဲပေါ်ထုတ်ရတယ်ဒါတတိရဲ့စွာရင်တတိအမျိုးပါဘာသာဝင်ကြီးတို့ရင်ပိုင်းတာမဆယ်တော့ဒါဆိုရှိဒီတတိကိုယောဂီထင်ရှားအောင်ပေါ့လေပေါ်လွင်နေအောင်ပုံများပြီးရှင်းတဲ့အခါကြောက်တဲ့လေးတစ်လုံးကိုရေနဲ့ပြစ်ချလိုက်လို့ဆိုလို့ရှိရင်လည်းဆုံးဆုံးပေါက်တဲ့ကိုနေဝင်သွားသလိုပဲတတိယအာယုန်တစ်ခုရဲ့ပေါ်မှာပေါ့လေအဲ့ဒီသဘောတတိရှိတယ်ဆွမ်းတတိရှိတယ်ပေါ်တဲ့ရာဝတ္ထုတွေပေါ်တော့လို့ပေါ့လေရေထဲမှာချထားလိုက်လို့ဆိုလို့ရှိရင်ဘောလုံးကြီးပေါ်နေတာအဲ့ဒီလိုပေါ်နေလို့ဆိုလို့ရှိရင်နော်လေရတောင်မတိုင်းဘောလုံးကြီးမှာပေါ့ရောက်တော့လေရတိုက်ချလို့ရှိရင်ဘောလုံးကြီးရဲ့လေရောက်ကိုရောက်အဲ့တော့တင်းနေဘလို့မှမရှိနိုင်။အဲ့တတိမရှိတဲ့ပုံကူများလည်းပဲရောက်ရက်ခတ်နေတာပြန်ကျဲနေတာ။ပြန်ကျဲနေတော့တင်းနေမှုမရှိဘူး။တင်းနေမှုမရှိတဲ့အခါကျတော့နောက်ဦးညာလေးကကရာလို့သမာဓိလို့ဆိုတာမဖြစ်တော့ဘူး။ဖြစ်တဲ့အခါကျတော့ဦးညာတာမန်နေတာအဖြစ်မမြင်နိုင်တဲ့ငုံနေတဲ့အရာဝတ္ထုတွေကိုဘလို့ဒီနေ့မှခေါ်ထုတ်နိုင်မှာဘူး။ဒါကြောင့်ဒီတတိရာပေါ်ဒီနော်အဲ့ဒီလိုစွမ်းရည်များနဲ့ပြည့်စုံပါတယ်။အဲဒီလိုအစွမ်းတတ်ပြီးညပြည့်စုံတဲ့ဒီတတိကိုပေါ့လေပြည့်စုံပြည့်ရှင်ကဘုမာလိနာဘေကိုတမာလိနာအချိန်များဆိုတနည်းတစ်လေကိုတော့အချိန်လောက်တော့ရဟုံများကိုဟောဝါဒချင်းချင်းဒီဒါရေးကြည့်လို့လားအရေးကြည့်လို့လားအရေးကြည့်လို့ပါအရေးကြည့်လို့တော့ရဟုံများဟောဟောဝါဒပြီးတာပဲမလုံးနဲ့ပြဆိုင်ပါဘူးလို့ဒီလိုတွေ့လို့ရဘူးအဲ့တော့အလုံးတော့နော်ဘုရားရဲ့တာဝကတတိတရားဓမ္မတွေအလုံးနဲ့သက်ဆိုင်နေပါလေအလုံးနဲ့ကျုံအလုံးနဲ့သက်ဆိုင်နေကြပါလေချိန်မောင်းအချိန်မောင်းချိန်မောင်းတတိတတိကို၃ချိန်လောက်ဆိုရှင်တွေ့ကြည့်ဖို့ဘုရားပြောတော့ဒေသနာပါပါလာတန်ရပေါ့လေဒီတရားကိုခေါ်ရတာဆိုတော့အဲ့တော့အပေါ်မှာတရားဒီလောက်ရှိဖို့ပဲအရေးကြီးပါလေနော်စိတ်ရဲ့အစွမ်းတတိဒါကြောင့်စိတ်တန်စိတ်တည်ဘာဒနာတုံလုံးတဲ့သဘောရှိတယ်။တုံလေးကသမီးမျိုးတယ်ကောင်မှရောက်လာသူပဲ။တုံလုံးနေတာ။စပလံလေးကပေါ်လို့ဒီလေ။လေးကပေါ်လို့ဒီရဲ့သဘောလည်းရှိတယ်စိတ်က။တုံးရောက်နေသူပဲ။နောက်တစ်ခုကဒုရက်ကစောင်းလျှောက်ဖို့ရတယ်လည်းခဲရင်းတယ်။နာကောင်းမျိုးမရှိတဲ့နွားလိုပဲ။နောက်ကောင်းကြီးမရှိဘူးဆိုလို့ရှိရင်နွားများအမြဲတမ်းမထိတ်တရခက်ပါလေ။အဲ့ဒီလိုပဲကုသိုလ်ရဲ့စိတ်ဘာဖြစ်လဲ။အမြဲတမ်းမဆောင်းလျှောက်ဖို့ရန်ခဲရင်ပါလေ။ဒုံဒီဝါရယံတားမြေဖို့ရန်ခဲရင်လေ။အကြီးဉာဏ်နဲ့မြင်လို့ပဲ။ဥပမာလေးနဲ့ဧသောရရှိမှာနော်ပြောတာစိတ်ရဲ့အကြောင်းလေးကိုတော်တော်တဲ့သဘောရှိတဲ့တော်ရရတဲ့မြေကိုရောက်လာတယ်လို့ပဲလေယာဘော်တော်လေးရဲ့တော်မြောင်းနဲ့တူတဲ့ဆောင်းလျှောက်ဖို့ရန်ခဲရင်တဲ့
နှာခေါင်းယုံမရှိတဲ့နွားလိုပဲတဲ့ဒါပဲကိုရံလည်းအင်မတန်မှအခင်းရင်းတဲ့အကြီးမြန်တဲ့မြင်းလိုပါပဲတဲ့ဒါကြောင့်ဝိဘူရံတို့တန်တာရီတန်တို့သို့သဘောရှိတဲ့စိတ်ဓာတ်စိတ်ကိုတတိယတတိဖြင့်ရက္ခိယစောင့်ရှောက်တော်မူကြပါဘုရောကုတ်တံလုံးလုံးချုပ်ချုပ်စောင့်ရှောက်ယူထားတော်ကုတ်တံလုံးလုံးချုပ်ချုပ်စောင့်ရှောက်ယူထားတော်စိတ်ဓာတ်စိတ်ဤဒုက္ခဝဟဒုက္ခကိုဖြစ်စေတယ်လုံးချုံစွာစောင့်ထိုင်ထားတဲ့စောင့်စည်းထားတဲ့စိတ်ကဘာကိုဖြစ်စေတာလဲဒုက္ခကိုဖြစ်စေတယ်တဲ့နော်စောင့်ရှောက်ပြည့်နေပြီဆိုလို့ရှိရင်တော့ဒီဒုက္ခကိုဖြစ်စီမှာပဲအဆောင်ဆောင်ပြည့်မဲ့ပြီဆိုလို့ရှိရင်ဘာကိုဖြစ်စီမှာလဲဒုက္ခကိုဖြစ်စီမယ်ဒါကြောင့်ဒုက္ခဆိုလို့ရှိရင်လူတိုင်းဘယ်သူမှဒုက္ခဆိုတဲ့တရားတွေမခံနိုင်ကြဘူးဒုက္ခကိုဘယ်သူမှမလို့ခြင်းကြဘူးသူကြည့်ကြရတာမလို့ခြင်းပါမလို့ခြင်းရဘူးဒုက္ခဆိုလို့ရှိရင်တတ္တဝါတိုင်းပုဂ္ဂိုလ်တိုင်းဘယ်ပုဂ္ဂိုလ်မှသူဘယ်သူမှမပေါ့လေနော်အားလုံးကဒုက္ခဆိုလို့ရှိရင်တော့လိုလားကြတာလိုခြင်းကြရတာဒါကြောင့်မလို့နော်ကြည့်လိုက်လို့ဆိုလို့ရှိရင်ပေါ့လေဘယ်လိုမျိုးပဲဖြစ်ဖြစ်ဟဲ့လားဘယ်ဘာသာဝင်လည်းဖြစ်ဖြစ်ပေါ့လေအင်မတန်မှနော်ဒုက္ခကိုပဲလိုချင်ကြတယ်ဒုက္ခတရားကိုတော့မလိုချင်ကြဘူးဒါပေမဲ့စဉ်းစားကြည့်လို့ရှိရင်ဟဲ့လားဒုက္ခကိုလိုချင်နေလို့ဒုက္ခကိုရရှိနိုင်တဲ့အလုပ်ကိုလုပ်ပြီလားဆိုတော့ဒုက္ခကိုရစေနိုင်တဲ့လမ်းကြောင်းကိုရှောင်ပြီလားဆိုတော့နော်ရှောင်တယ်လို့ရှိတယ်လို့ပဲတို့များများကတော့လမ်းကြောင်းကလွဲနေတာဟုတ်လားမလို့ခြင်းပါဘူးဆိုတဲ့ဒုက္ခကိုပဲရရှိမှာကြတယ်ဒုက္ခကိုတော့ဘယ်သူမှမလို့ခြင်းကြဘူးသို့တော်လည်းပဲနော်ဒုက္ခလမ်းကြောင်းကိုရှောင်ကြတာလားဒုက္ခလမ်းကြောင်းကိုရှောင်ကြဘူးအဲ့တော့အဲ့လိုဖြစ်နေကြတယ်ဒါကြောင့်နော်လူမျိုးတိုင်းလူမျိုးတိုင်းဘာသာတိုင်းဘာသာတိုင်းကြီးမဲ့ဆိုလို့ရှိရင်ဒီတရားတွေဘယ်သူမှမစိုးပေါ့လေကျင့်သုံးလို့ရတာကျင့်သုံးလို့ရပါမယ်လို့ကျင့်သုံးကြရတာဆိုတော့ဖက်ပြီးကြကြအနေနဲ့ကျင့်သုံးတဲ့ပုံပေါ်တော့အများစုပဲရှိတယ်ဒါကြောင့်ဆုံးယုံနေတာပဲပျက်စီးနေတာပဲအပမတာဆိုတဲ့တရားကိုလက်ခံထားပြီးတော့နော်ဒီမျိုးရဲ့၄၀ဘဝစီပါရေလူမှုရေပညာရေကျမ်းပါရေပေါ့လေဒီကိစ္စတွေကမကြံတော့ပြီးတော့ဒီတိတိယကိုတက်တိုင်းထားပြီးတော့ကျင်းသုံးကြမယ်ဆိုလို့ရှိရင်စစရတယ်ကပျက်စီးနိုင်နေရဆုတ်လို့နိုင်နေရအကြောင်းမရှိဘူးဒါနေပါလားဒီရောက်အောင်သွားလို့ဆိုတာကတော့အထုပ်ကိုပြောနေရမလို့တော့ဒါကြောင့်ဘုရားမြတ်စွာဘုရားနော်တတိကဒီလိုစွန့်ရည်တွေနဲ့ပြည့်စုံပါလေအဲ့ဒီလိုတတိယစွမ်းရည်တွေပေါ်နေတော့ခေါ်ထုတ်ပြီးတော့မိမိရဲ့စိတ်ကိုတတိထားပြီးတော့လုံလုံချုံချုံစောင့်ရှောက်ထားမယ်ဆိုလို့ရှိရင်ဒုက္ခကိုဖြစ်စေတယ်တဲ့အစောင့်ရှောက်မဲ့ရေစောင့်ရှောက်ပြည့်ပြီဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်များဘယ်လိုနည်းနဲ့မှဒုက္ခနော်တရားတွေရခြင်းပါတယ်လိုခြင်းပါတယ်ပြောနေတော့လည်းပဲဘယ်လိုနည်းနဲ့မှမရနိုင်ဘူးပေါ့လေဒါကြောင့်ကိုယ်တော်မြတ်စွာဘုရားညောဒီအပမဒတရားကိုပေါ့ဒီလက်တိုင်ထားပြီးတော့အဲကျင့်သုံးနိုင်ဖို့အတွက်နော်ဒါယောဂီများကိုပုံရိုးကိုယ်တော်မြတ်စွာရဲ့တရားတော်များကိုပေါ့ဒီနော်ကျေးဇူးတော်ရှင်ဆရာတော်ပြန်များရဲ့ဩဝါဒကိုဥပဒိပြီးတော့ဒီနေ့ဒီတရားလေးကိုဒီမှာမှအရေးကြီးတဲ့ပါဠိကိုဒီအရေးကြီးတဲ့တရားလေးတစ်ပုဒ်ကိုအရေးကြီးဆုံးတရားတစ်ပုဒ်ကိုဟောထုတ်ပြီးတော့ဒီနေ့ဟောရှင်းဖြစ်ပါတယ်ဒါကြောင့်ဒီတတိယနဲ့ပေါ်ထုတ်တဲ့နေရာကိုယောဂီများအနေနဲ့နော်ဘယ်လိုထားပြီးတော့ကျင့်သုံးကြတယ်ဘုရားကျေးဇူးအရှင်မာသီဆရာတော်ဘုရားကြီးရဲ့ဝိပဿနာရှင်ကြီးများနဲ့နော်ယောဂီများဝါပိုက်ဆုဆက်ပြီးတော့ဒီဒီချင်ချင်စိုက်ကြည့်မယ်ဆိုလို့ရှိရင်ဒါထင်ရှားပါတယ်နော်ထင်ရှားပါစိုက်မှတ်ကြတာယောဂီများအနေနဲ့ကတော့ဘာမယဖုံးပေမှုကိုပဲမနေမှအောင်ပေါ့လေတိုင်ရင်တိုင်အောင်ကြိုးစားပြီးမှတ်နေရတယ်။ပါလေးကိုကောင်းလာလို့ရှိရင်နော်ကောင်းတယ်ဆိုလို့ရှိရင်ပေါက်ပန်းတည်လာတယ်ပိန်တယ်ဆိုလို့ရှိရင်ပိန်ပန်းတည်လာတယ်။အဲဒီကပို့ပြီးတော့မိမိရဲ့တတိအားလေးကိုကောင်းလာပြီဆိုလို့ရှိရင်ဘုရားသခင်ကတော့ပေါ်ဆိုးတဲ့တမန်တော်ဉာဏ်ကြီးဖြစ်လာတယ်။တမန်တော်တရားလေးကိုဖြစ်လာပြီဆိုလို့ရှိရင်ဘုရားနော်တ
တတိယဆိုရင်တတိယတတိယပါပါတယ်ဘုံဒီရဲ့အရာဝတ္ထုတည်းကပေါ်လာတယ်တဏ္ဍာနီနာဖြင့်မမြင်နိုင်တာလေးတွေပါလဲဆိုလို့ရှိရင်ဝမ်ပိုက်ကဝမ်ပိုက်ရဲ့လို့မထင်ရှားတော့လှုပ်နေတာလေးတွေတောင့်တင်းနေတာလေးတွေရွေ့နေတာလေးတွေနော်တနည်းအားတနည်းအားဒီလိုပေါ်ပြီးအစစ်စစ်အစစ်စစ်ရွေ့ရှားပုံလေးဒါတတိယဆိုင်းရည်လေးပေါ်ပြီးအဲ့ဒီလေရှိမှတ်တဲ့ယောဂီများအနေနဲ့ဣဒာနိုင်ပါတယ်ဒါဘာသာလို့လဲဆိုရှင်တတိတရားကိုလက်လိုက်ထားပြီးတော့ကျင့်သုံးမဲ့ခါကျတော့တာမန်ဒီသားချင်းမမြင်နိုင်တဲ့မိမိတို့ရဲ့ကိုယ်နဲ့နာထဲမှာရှိကိုယ်နဲ့ပြုံးထဲမှာရှိနေတဲ့ပေါ်ဒီအရှိယုံနိုင်ရဲ့သဘာဝလေးကိုအမှန်တိုင်းမြင်လာတယ်တဲ့အမှန်တိုင်းမြင်လာနိုင်အောင်မြင်အောင်ပေါ်ဒီဒီပရိပရာဘုရားတရားတွေရဲ့ရှိမှတ်ပေါ်မှာကျေသာအထုတ်ကြရတာဘလုံးပြတရားတွေနော်ယောဂီတို့နာလိုက်အောင်ပြီးတော့ရှင်ပါတိတဲ့ဘယ်ရဲ့ဘလုံးပြတရားကိုနာလိုက်လို့ရှိရင်တရားဟောလို့မကြတဲ့နေပါလေယောဂီဝိပဿနာတရားအထုတ်တဲ့ဝိပဿနာတရားရှုတယ်ဆိုတာကတဲ့အခြားကိုမဟုတ်ပါဘူးတဲ့အခြားအတွက်ရှုတာမဟုတ်ပါဘူးနော်မိမိရဲ့ကိုယ်ထဲမှာရှိနေတဲ့ယုံနံပြီးရှိပါတယ်အဲဒီယုံနံရဲ့အမှန်တဘာဝတရားလေးတွေကိုနော်ကြည့်အောင်ရှုရတာတဲ့နော်အဲဒီယုံနံရဲ့သဘောတဘာဝအမှန်တရားလေးတွေကြည့်အောင်မြင်အောင်ဘာနဲ့ဆိုင်ရှုရတယ်ဆိုတော့ဉာဏ်နဲ့ဆိုင်ရှုရတာအနေဆိုင်ရှိပါလားဉာဏ်နဲ့ဆိုင်ရှိပါလားနော်ဉာဏ်လေးနဲ့ဒီဒီချင်းချင်းစူးစိုက်စိုက်ရှုမှတ်ပြီးတော့တတိထားလာတဲ့အခါကျတော့အဲဒီလိုမျိုးမဟုတ်နေတဲ့ပွယ်ဝက်နေတဲ့တာဝါနေထားပြီးအဖြစ်မမြင်နိုင်တဲ့သဘောတရားတွေကထင်ထင်ရှားရှားနဲ့တွေ့လာနိုင်တယ်မြင်လာနိုင်တယ်ဒါကြောင့်ဘုရားမြတ်စွာဘုရားဒီမှာကလောကပေါ်ဒီနော်အပမဟာဒီနာဘုရားဝါဒီဝါနာတိဋ္ဌာန်တတော်အပမာဒံပတံတန္တိပမာဒောတရိတောတံပမာဒောတရိတောတံမဂဝမဂအမာဒအမည်ရှိတဲ့တရားမင်းဒီအပမာဒိနာအပမာဒတရားဖြင့်ဒေဝနံတတောတွင်တိတ္တကံမျက်ဆုံးသောနာမည်အဖြစ်သူကတော့ဆက်ရောက်တော်မူခဲ့ပြီကရာတသမာတို့ကြောင့်ပန္တိတာပညာရှိအပေါင်းတွေကအပမာဒအပမာဒတရားကိုသဘာဝတရားဒီနံမူလံဒီရလုံးဆုံးသောတံပတိတရားအလုံးတို့ရဲ့အခြေခံမူလဝိပဒံတန်တိကြီးမွန်းပြောဆိုကြကုန်၏ပမာရောပမာဒတရားဘုရောဝိပဒိနံမူလံဒီဝိပဒိတရားအလုံးတို့ရဲ့အခြေခံမူလကို၍ပရိတောကဲ့ရဲ့တော်မူကြလေတို့တထာဘယမြတ်စွာသည်အဝောစာကရုဏာရှိရှုဟောပြတော်ဘေသာဘေတတိသာသာသာဒါကြောင့်အပမဒဟာနော်အလုံးစုံသောဒီဘွားကျွတ်တဲ့ခြင်းအောင်မြင်ခြင်းရဲ့အခြေခံအကြောင်းရင်းမူလပါပဲတဲ့အဲ့ဒီလိုတတိတရားလေးထားလိုက်ပြီဆိုလို့ရှိရင်ယုံမရဲ့သဘောတော်ဝါလေးတွေကထင်ရှားပြီးတော့ပေါ်ဒီသူရဲ့ဝမ်ပါလို့ပေါ်ဆွဲတဲ့တိမြဲ့ရဲ့သဘောတော်ဝါလေးတော့ဝါပြောက်ပေါ်ပြီးတော့သူရဲ့အရှိနော်ယုံကြည်ရန်ဉာဏ်ရရဲ့တဘာဝအမှန်လေးတွေလုံနေတာလေးတွေဒါလေးပေါ်လေးထင်ရှားလာပါတယ်ဒါဘာကြောင့်လဲဆိုလို့ရှိရင်အပမာဒတတိတရားပေါ်ဒီလက်တိုင်ထားပြီးတော့မိမိတို့ကျင့်သုံးခြင်းအပြင်မိမိတို့လိုအပ်တဲ့နော်စွာရည်တတိရဲ့စွာရည်တွေလည်းပြည့်စုံတယ်လို့နောက်အဆောင်ရှိတဲ့စိတ်ဟာချမ်းသာဒုက္ခကိုလည်းဖြစ်စီအပမာဒတတိယစွာယုတ္တိကိုပေါ်ပြီဒါကြောင့်အပမာဒိနာဘိက္ခူတပါတိသာဘုရားမြတ်စွာဘုရားရှင်ဒီတိုင်းဒီဩဝါဒပေးတယ်အင်းနာမအရေးကြီးလို့ပဲဒါအပမာဒတရားကိုကြားလိုက်တာနဲ့ပေါ်ပြီနော်လောကကြီးမှာရှင်အကြောင်းရှိနေတဲ့တတ္တဝါတွေများစွာရှိတာပဲသို့တော်လည်းဘုရားမြတ်စွာပေါ်ထွန်းလာပြီဆိုလို့ရှိရင်တော့ကျန်တဲ့တတ္တဝါတွေဟာအလိုလိုပဲယုံမြန်သွားတယ်နော်အပမာဒလို့ကြားလိုက်တာမျက်စောမြင်ရတဲ့လူတွေတရားလို့မိမိတို့ယောဂီတို့ရဲ့ကောင်းတဲ့မှာပေါ့ဒီအလိုလိုနော်ပြေဝင်ပြီးသားဖြစ်သွားရမယ်တတ္တဝါအရှင်မချောင်းရှိရဲ့နော်တတ္တဝါတွေမှာစင်ချီရနေတဲ့အခြေဆုံးပဲဒါကြောင့်ဒီအပမာဒဆိုတဲ့တရားဟာစင်ချီရနေတဲ့ပုံပါလေပါနေလို့ပဲစင်ချီရတဲ့သူတွေစင်ချီရတဲ့သူတွေတရား
နောက်တစ်ခုကတော့ဒီစန္ဒကူနီလို့ခေါ်တယ်အဲ့ဒီစန္ဒကူနီရတယ်ပဲနော်နတ်ကအားလုံးတို့မှုေးဆုံးပဲဒါကြောင့်အဘမရာတရားဟာစန္ဒကူနီနဲ့လည်းပဲတွေ့ပါလေနောက်အမြင့်တကအမြင့်တို့လည်းပေါ့လေအကျော်မြတ်ဆိုတဲ့အမြင့်ရှိတယ်အဲ့ဒီအကျော်နဲ့ကအမြင့်တကမြင့်တယ်မှာမှုေးဆုံးပဲဒါကြောင့်ဒီအဘမရာတရားလည်းဒီအကျော်နဲ့မြင့်တယ်လည်းတွေ့ပါလေပါရကပန်းကြီးပေါ့လေဒီပန်းကြီးဘယ်တော့ပဲမွေးနေနေပေါ့လေမြတ်ဒီပန်းဟာမွေးဆုံးဖြစ်တယ်လို့ပဲဒီအပ္ပါဒတရားဟာလည်းတကယ်မွေးညံတင်းညံပြီးတော့ပန်းနဲ့တင်းစားလို့ဆိုရှင်တယ်မြတ်ဒီပန်းနဲ့ပြူတဲ့တရားလို့ဒီလိုပဲပုဒ်ရက်စွာဒီအပ္ပါဒတန်ရုပ်လို့ပါအဓိပ္ပာယ်များတော့ဖြစ်ပေါ့လေအဲဒါဥပမာလေးပြပြီးတော့ခေါ်ထားတဲ့ဘုရားကြီးရှိပါတယ်။အဲ့တော့ဒီအပမာဒိယမဂဝါလို့ပြောစရာလည်းတိုင်းဒီနတ်တို့ရဲ့အကြီးအမှုပေါ်ဒီဒေဝနာဘိရောဆိုတဲ့တိုင်းနတ်တို့ရဲ့ရှင်သခင်တရားမင်းဒီတရားမင်းဆိုတဲ့ပုဂ္ဂိုလ်ဟာနတ်ပြည်တော်မှာအစိုးရတယ်သုမာရိရဲ့တာဝိဒါရဲ့နဗီရောင်ကိုအုပ်ချုပ်ခွင့်ရတဲ့တရားမင်းအဲ့ဒီတရားမင်းကဒီတတိတရားကိုပေါ့လေလက်တန်ထားဖို့လည်းပတ်သက်ပြီးတော့ဒီတရားမင်းအကြောင်းလေးကိုနည်းနည်းပြောကြရအောင်ကျောင်းရတော့ဘုရားပြန်ဆိုတာဒီရာဇဂျိုလို့ခေါ်တဲ့ရာဇဂျိုရဲ့အခုအရှိမမှာရှိတယ်ပေါ့ရှိတယ်အင်ဒါကာလာဆိုတဲ့လှိုင်ကိုအင်ဒါကာလာပလန်ဘောဘုရားမြတ်စွာပြင်းသုံးနေတဲ့အချိန်အင်ဒါကာလာဆိုတာကတော့နဘဲတယ်ပေါ့နေတဲ့နဘဲတယ်ဒီချက်ပြီးတော့များစွာရှိနေတဲ့လှိုင်ကိုကြီးပေါ့အဲ့ဒီတိုင်မှာဘုရားမြတ်စွာဘုရင်တုံးနေတဲ့အချိန်ပေါ့ဘုရင်တုံးနေတဲ့အချိန်ဒီဘုရားမြတ်စွာကိုတရားမင်းကနော်ပြောပို့ရန်အတွက်ဘုရားမြတ်စွာအထံမှာလာရောက်ဖြစ်ပုံလေးပေါ့ဒီပြောခုလာရောက်ပုံလေးကိုနည်းနည်းပြောကြရအောင်ဘာကြောင့်ဘုရားမြတ်စွာထံမှာဒီတရားမင်းကြီးဟာလာရောက်ပြောတာလည်းဆိုလို့ရှိရင်အင်မတဘောလေးစီစဉ်နေရတယ်ပဲအဲပြည်စုံနေတဲ့နော်အကြမ်းင်းသူ့ရဲ့အကြမ်းင်းစီစဉ်စီစဉ်ပေါင်းပြောင်းများတော့ဘုရင်ခံစားနေရတဲ့အကြမ်းင်းအဲ့ဒီလိုစည်းစိမ်ကခံစားရခံစားရနေပြီးတော့ဒီစည်းစိမ်ရနေပြီးတော့ပြည့်စည်သွားမှဆုတ်ရောက်သွားမှဒီနည်းနည်းဆုတ်ရည်ထိတ်လန့်စိတ်ဖြစ်တဲ့အနေအားရှိလာတယ်အဲ့လိုရှိလာတဲ့အခါကျတော့သူတို့ရဲ့ဒီဆွမ်းသက်တည်နေပေါ့ဒီပြန်ပြီးတော့သူကသုံးသက်ကြည့်လိုက်တယ်မရဏနုတ်တိပေါ့ဒီသူကနေ့စဉ်ပွားများရတဲ့တရားတွေမှာပါတဲ့ဝရဏဒုတ်တိကမ္မထံပွားများရသူပွားများဆင်ခြင်ဖြစ်တော့ဘာလို့ဆင်ခြင်ဖြစ်တာလဲဆိုလို့ရှိရင်ဆင်ခြင်ဖြစ်တဲ့အကြောင်းကလည်းဒီစည်းစိမ်တွေဘောလေးသူကစွန့်လို့ရမှာเนาะဆုံးရှုံးပါလေကြောက်ပြီးတော့သူ့ရဲ့တတားပိုင်ချောင်းလောက်ချန်နေလဲဆိုတော့ဆင်ခြင်ကြည့်လိုက်တော့အဲ့ဒီဝရဏဒုတ်တိမှာပွားများမှာမဟုတ်ပါဘူးအလုတ်တတိ70ပါးလို့ရှိပါတယ်ကမ္မထံ40ပါးမှာမရဏလုတ်တတိဆိုတဲ့ကမ္မထံတစ်ခုလည်းပဲအပါဝင်ဖြစ်တယ်အဲ့ဒီလိုဆင်ခြင်းမရဏလုတ်တတိကိုသူစီလံပွားများရင်သူ့ရဲ့တတ္တဘာလာကိုဒီမကြာတော့တဲ့အချိန်မှာသူကသုတိပြည့်ချွေတည်လုံတော့မယ်ဆိုတာကိုသူကသိတယ်ဆင်ခြင်းလိုက်တဲ့အဲ့လိုတိလိုက်တဲ့အခါလူရဲ့တက်တန်းနဲ့လူရဲ့
အသက်နဲ့တွက်မယ်ဆိုလို့ရှိရင်ရေအတွက်နဲ့တွက်ကြည့်မယ်ဆိုလို့ရှိရင်ပေါ့လေရောမမကျန်တော့နော်ခုနှစ်ရက်လောက်ပဲကျန်တော့လေအဲ့ဒီအချိန်မှာပေါ့လေသူကတကယ်လို့ပဲဒီပြည့်ရဲ့တတ္တစည်းစိမ်ရရှိထားတဲ့ဒီတပတ်တိပေါ့လေပြည့်စုံနေတဲ့နော်စည်းစိမ်ချမ်းသာတဲ့လူတွေဆောင်းရရမှာကျောက်ရဲ့အကြောင်းဒီမရဏဥဒ္ဒတိဆိုတဲ့ဒီအနုဒ္ဒတိဟောပေါ့ဒီသူစီဉံပွားများအဲ့ဒီအခါမှာသူရဲ့တတပိုင်းချမ်းကဘလောက်မှမကြံတော့ဘူးဆိုတာသိလိုက်တာပြန်ပြောပါ။အံဖြစ်တော့ဘူးဆိုပြီးတော့နော်အရေးကြီးကြီးပါပဲ။ဘုရားမြတ်စွာဘုရားရဲ့ခံမှာတရားနာဖို့အတွက်ပေါ့ဒီနော်။ဒါသူကတရားနာလို့လည်းစိတ်ကြီးဖြစ်လာတယ်။တရားနာလို့လည်းစိတ်ကြီးဖြစ်လာတဲ့အခါကျတော့ဒီတိုင်းသွားလို့တော့မတော်ဘူးပေါ့ဒီရှိသေးအနေနဲ့ပြဇာတိကနန္ဒာတော့ဘုရားရှင်ကတော့မှအဲ့တော့ကြာမင်းနဲ့ပေါ့ဒီနောက်လည်းတော့သူရဲ့အပြိပရိသတ်တွေတရားနာလာမယ်ဆိုတဲ့အကြောင်းဘုရားမြတ်စွာဘုရားရှင်ကရှင်းလို့ဆောက်ရပြီပါဒါနဲ့ပဲပြဇာတိကနန္ဒာကိုရှိသေးအနေနဲ့မြတ်စွာဘုရားရှင်တရင်တော့နဲ့အိန္ဒကာလဖလိုင်းလို့ပါပေါ့ဒီရှင်ဒီနေအဲလွတ်လိုက်ပလန်လေးခါကျတော့ဘုရားလက်ခံညောင်မြတ်စွာဘုရားရှင်ကိုယုံကြည်ပြုသဇာတိကနတ်သားအနေနဲ့လည်းကျမ်းမာဆန္ဒကြောင့်ပေါ့လေဘုရားမြတ်စွာကိုရှောက်ထားအဲ့ဒီလိုရှောက်ထားပြီးတော့နော်ဒီဈာမကြီးရှောက်ခိုင်းတဲ့အကြောင်းရတတိမရမရှောက်သေးဘူးမရှောက်ခဲ့တဲ့ဈာမကြီးရဲ့လက်မှာပါလာတဲ့ပရိသတ်ကိုကြည့်လိုက်တဲ့အခါကျတော့နော်အဲဒီမှာသူအင်မတန်မှနှစ်သက်သဘောကျနေတဲ့ရှင်းအောင်ပြောမယ်ဆိုလို့ရှိရင်တော့သူရည်စားပါပဲသူရည်စားပါဆိုတဲ့ဒုရိယဝဆတာဆိုတာအဲဒီမှာအပါအဝင်ဖြစ်တယ်ဒုရိယဝဆတာပါလေဒုရိယဝဆတာပါလာတဲ့အခါကျတော့နော်ကိုဒုရိယဝဆတာကဒီသတိကနန္ဒာကိုမကြက်ဘူးသူကြက်နေတာတရားနော်ဒုချက်နေတာတရားခြားနေတာပါဘုရားနန္ဒတရားအဲ့တော့ကိုကြီးတော့ရပြီပေါ့ဒီရတဲ့ကိုကြီးတော့ငါတို့ဆုံးရှုံးခံလို့မဖြစ်ဘူးနော်မြတ်စွာဘုရားရှင်ရှောက်ထားပြီးတော့ပေါ့ဒီသူ့မှာဒီကုန်းထားတဲ့မြတ်စွာဘုရားရဲ့ဘုံတော်တွေပေါ့ဒီရဏသုံးပါးနဲ့ဆက်ဆက်တဲ့ဘုံတော်တွေဓမ္မပြီးသချင်းတွေပေါ့ဒီဘုရားရှင်ကကိုရှောက်ထားပြီးတော့ငါတို့ပူဇော်မှပဲဆိုပြီးတော့ပူဇော်ရတယ်ပူဇော်လိုက်တဲ့အခါမှာနော်အဲ့ဒီတည်းကမေတ္တရားတန်ခါပေါ့လေစတရားမြေရဏသုံးပါးနဲ့ဆက်ဆက်တဲ့ဘုံကြီးရဲ့တော်ပြန်နဲ့ဆက်ဆက်တဲ့ဘုံကြီးပူဇော်ရင်းနဲ့နောက်ဆုံးဗာလိပါလာလဲဆိုတော့သူဤသားရဲ့အမြဲတမ်းချုံပေါ်တပ်ပါတဲ့ဘုံကြီးကပွက်လက်ပြီးတော့တီပုတ်ထားတဲ့နော်တကယ်အချင်းသားတွေပေါ့ဒီစာသားတွေကပါပြီးတော့အဲ့ဒီမှာမျက်စောပြန်ရှိကိုပူဇော်ရတာနော်ပူဇော်ရတာတိတိကျကျတက္ကနာပူဇော်ရတာအဲ့တော့ဘုရားကိုဒီလိုတချင်းနေပူဇော်လို့လာသင်္ပါမလာပါလားကိုယ်မလေးတော့မတက်တယ်အဲ့ဒီမှာတော့အဲ့ဒီသတိကနတ်သားမြတ်စွာဘုရားရှင်တိတိကျကျပူဇော်တယ်ပူဇော်တဲ့အခါကျတော့နော်အကိုရေးရလို့ပြေဝါသုံးချတယ်တကယ်သူရိယဝိသတာကိုချစ်ကြောင်းချက်ကြောင်းနေပါပဲနော်မြတ်စွာဘုရားရှင်ကိုဒီလိုရှိဖို့ပူဇော်ကြတော့အချင်းအချင်းနောက်အဲ့ဒီသူရိယဝိသတာရဲ့ဟုတ်လားအဲဖေဘောလေးပါကမဲရောဒီလိုလည်းသူကယူသေးတဲ့အကြောင်းသေးသားတဲ့အကြောင်းဒါလေးယူသေးသေးသားတဲ့ဆိုတာကလည်းအဲနားနဲ့ပြောရအောင်ပြောမယ်ဆိုလို့ရှိရင်တော့မိရဲ့ချုံပေါ်လာပါလေရုပ်ကြီးလေးကိုငါတိတ်ကိုကြိုက်လို့ကိုပဲဒါကြောင့်ငါပူဇော်တာပေါ့လေဒါလို့တော့ဤသို့ပဲကျင်တော့ဟုတ်လားကြောင်ညာတွေ့လိုက်ရပါမယ်အဲဒါတက်ကပညာတော့ကိုနော်ဖတ်ကြည့်မယ်ဆိုလို့ရှိရင်တော့ဒါလေးသိနိုင်ပါအဲ့ဒီမှာပူဇော်တာစနေဘုရားပရောကြာသွားတယ်အဲ့ဒါမြတ်စွာဘုရားတရားမြတ်စွာဘုရားရှင်ပူဇော်တာပူဇော်လဲပြီးတော့ဗျာမြတ်စွာဘုရားရှင်ကသူ့ကိုချီးမွမ်းစကားတွေပြုလိုက်သေးတယ်ဟာကောင်းလာပြီလားဘယ်အဆူတွေရောရေးတာလဲချီးရေးတာလဲစာသားတွေရောတကယ်အောင်ကိုကြွက်တိပဲအကူလိုမရှိပါလိမ့်နော်ဆိုရဲရေးလဲအတီရောသူကစောင်းရလဲပိုက်ရတာတော့သာသတိကစောင်းပိုက်ပြီးတော့ဒီရောအတီရောတကယ်ပဲအင်မတန်မှကောင်းလာပဲလို့ဒီမြတ်စွာဘုရားရှင်ကသူ့ကိုချီးမွမ်းချီးမွမ်းတယ်
အကတော့မပါဘူးကိုလေသုံးကရေးရင်မလို့ကိစ္စဒီမှာတော့ဟာကတော့မပါဘူးဆိုရဲအရေးရဲ့အတိရဲ့ပထမကောင်းတယ်ပေါ့အဲ့ဒီလိုမြတ်စွာဘုရားရှင်ကအဲ့လိုပြန်လာနော်မြတ်စွာဘုရားရှင်ကလည်းသူ့ကိုချီးမွမ်းဒါလေးပဲချီးမွမ်းဘယ်လိုရေးဆက်ပြီးတော့ထားတာလဲမလားပါဘုရားပြီးတော့ဟာအဲ့ဒီဘုရားဒုရယဝိသတာဆိုအဲ့ချီချေလုံးလို့ပေါ့လေသူ့ရဲ့အင်ရှိမှနေတယ်သွားပြီးတော့ဒါလေးဆိုရတဲ့ဒီလိုဖြစ်လာတော့ပါဆိုပြီးတော့ဟာမြတ်စွာဘုရားရှင်ကအဲ့ဒါမေးတော့အဲ့ဒီလိုရှောက်တယ်အဲ့ဒီလိုသူတို့ကပြောနေတဲ့အချိန်မှာနောက်ကကြားမိရဟာငါကတော့ဘုရားဘုရားသူ့ကိုရှင်းပြနေတဲ့လွတ်လာတာသူကတော့နော်သူချစ်တဲ့ရဲ့ဒီသူရဝိသတာရဲ့အကြောင်းကိုမြတ်စွာဘုရားရှင်ကိုရှောက်ထားနေတယ်ပေါ့လေနောက်ကနေပြီးတော့အတန်လေးပါလေးပေးလိုက်ပါလေမလားပါဘုရားလည်းသူတို့ခုလာအချားဘုရားဘုမဘုရားတရားရတယ်နော်အဲ့တော့အချားဘုရားဘုရားတရားပြီးတော့ခုလာတာဟာဆိုလို့ရှိရင်ဘုရားမင်းကြီးရဘုရားရှင်ကိုဘုရားဘုရားရှင်ကိုရှိခိုးပူဇော်မှုမြော်ကတော့ကျွန်တော်ဘုရားတဲ့ဒါကြောင့်ဘုရားရှင်ကြီးအနေနဲ့တပည့်တော်ရှင်ဦးစွာတွေ့လိုက်တယ်ပါဘုရားတဲ့အဲ့တော့တပည့်တော်တို့နော်အကြမ်းကြီးနဲ့နောက်ပါပရိသတ်အချမ်းရံညိုပေါ့လေမြတ်စွာဘုရားဖူးခွင့်ပြုပါသလားဘုရားတဲ့နော်မြတ်စွာဘုရားရှင်ကလည်းအခြေအနေအလုံးကြီးတော့ဖူးခွင့်ပြုလိုက်ပါတယ်အဲ့ဒီမှာလည်းအကြမ်းကြီးနဲ့တော်ပါပြိတ္တရှစ်တောင်းလို့အိအိရပါလာလှိုင်မှုလဲမှာအားလုံးကိုပြိမဲ့နေရာတိုင်းအဆင်ပြေတယ်လေဗျာနော်အဲ့ဒါလုံလုံလောက်တော့ချင်းချင်းသာသာနဲ့ထိုင်ပြီးတော့တဲ့တော်ဘုရားရှင်ကိုခူးခွေရကြရတဲ့ခါကျတော့အဲ့ဒီမှာအကြမ်းကြီးရနော်တဲ့တော်ဘုရားရှင်ခဲ့မင်းညာလျှောက်ထားဒီလိုလျှောက်တော့ပဲမင်းညာကွယ်တဲ့တော်ဘုရားရှင်ကိုခုမြော်ခွင့်မပေးတော့ဖြစ်ဘူးအဲ့ဒီလိုလဲဆိုတော့အချိန်မိုင်းနဲ့သူ့ရဲ့ဟလာအသက်ကကျန်တော့တယ်ဒါကြောင့်သူခုခွင့်မပေးလိုက်ဘူးဆိုလို့ရှိရင်တမျိုးတစ်ခုနော်ဖြစ်သွားမယ်ဒါကြောင့်မြတ်စွာဘုရားရှင်ကခုခွင့်ပေးလိုက်ပါခုခွင့်ပေးရခုခွင့်ပေးရုံနဲ့ပို့အဲ့ဒီမှာတိလို့လဲမေးခွန်းတွေပေါ့လေနော်မေးတာတိလို့လဲမေးခွန်းတွေစတိခုတော့မေးတာအရင်မေးတယ်ဆိုလို့ရှိရင်နော်ဒီမေးခွန်းတွေပတ်သက်လို့ပြည်သူ့ရှင်မဒီဆရာတို့ခင်ကြီးရတော့ဒီကြ བྱ ာလေးနေနဲ့သူကနားလည်နိုင်အောင်ပေါ့ဒီဒီပုံသားမှတ်လို့လွယ်ပါတယ်အဲ့တော့လောကကြီးမှာဘုရားနဲ့အင်မတန်မှတတ်တော်ပါလေနော်ဒီကမ္ဘာဘုံသားလူ့တရားတော်တို့ဘယ်ပုဂ္ဂိုလ်ဘယ်တတ်တော်မှမဆိုကောင်းသာပြီးပါတော့ဒီရပါပြီတော့အေးချမ်းချမ်းနဲ့နေလို့ပါတယ်ခင်ဗျာလည်းဒါနဲ့ဒါပေမဲ့လို့ဘာသူကမနေရဘူးခင်ဗျာချမ်းချမ်းသာသာနဲ့ဒီရနေနေလို့ပါတော့လည်းနေလို့မရဘူးခင်ဗျာဒါဟာဘာကြောင့်ပါလဲမြတ်စွာဘုရားရှင်ကဒီလိုပြောမြတ်စွာဘုရားရှင်ကလည်းဘာလို့တရားမင်းဒါချမ်းဖို့ဥိတ္တမစ္စည်းရကြောင့်ပါလဲဒါဆိုလို့ရှိရင်ဗျာအိတ်တာမစ္စရိယကတော့ဘာကြောင့်ဖြစ်တာလဲဗျာအိတ်တာမစ္စရိယကလည်းခြားတော့မဟုတ်ပါဘူးတဲ့နော်ပြီးရအပြီးရချင်းချင်းမုန်းနေကြောင်ဖြစ်တာအိတ်တာမစ္စရိယဘာလို့ဖြစ်တာလဲချင်းချင်းမုန်းနေကြောင်ဖြစ်တာပထမတော့ခုမေခေါ်ကဆက်ပြီးတော့တက်လာတယ်အဲ့ဒီချင်းချင်းမုန်းနေကတော့ဘာကြောင့်ဖြစ်တာပါလဲဗျာချစ်ချင်းမုန်းခြင်းဆိုတာကလည်းစန္ဒကြောင့်ဖြစ်တာ။ချစ်ချင်းမုန်းခြင်းကဘာကြောင့်ဖြစ်စန္ဒကြောင့်ဖြစ်။ဒါဆိုလို့ရှိရင်အဲ့ဒီစန္ဒပါဘုရားလေရှင်ဘုရားဘာကြောင့်ဖြစ်တာပါလဲဘုရား။ဒါကတော့ဒီစန္ဒပါဘုရားဤတဲ့ကြောင့်ဖြစ်လာတာ။ဘာကြောင့်ဖြစ်လာလဲ။ဝိတ္တရောဘုရား။ဝိတ္တကြောင့်ဖြစ်လာ။အဲ့ဒီဝိတ္တကဘုရားလေဘယ်လိုကြောင့်ဖြစ်လာတာလဲ။ဝိတ္တကရောတဲ့တန်တရာကိုချစ်တတ်တဲ့ပပင်္စတရားမှကြောင့်ဖြစ်လာတာ။ပါပင်စာတရားဖြစ်လာတယ်။ဘာကြောင့်ဖြစ်လာတာလဲ။ပါပင်စာတရားပါပင်စာတရားကြောင့်ဖြစ်လာတယ်တဲ့။ဟော။ပါပင်စာတရားကတန်ဇရာကိုချက်တင်တဲ့တရား၃မျိုး။အဲဒီ၃မျိုးဟာပါတယ်။တဏ္ဍာရေ၊မာနရေ၊ဒိဋ္ဌိရေ။အဲဒီတဏ္ဍာမာနဒိဋ္ဌိတွေမှာနေပဲနော်။မူလအရင်းမြစ်ကဘယ်တရားပါလဲခင်ဗျာ။တဏ္ဍာကတော့တရားလိုမင်းကြီးတဏ္ဍာဝေဒနာဒုက္ခလိစ္ဆဝိတ္တပါတိပေါ့အဲ့တော့တဏ္ဍာတကယ်အရင်မြင်ဘူလာဖြစ်ပါလေ
ဒါဆိုလို့ရှိရင်အဲ့ဒီပပိစ္ဆာတရားအဲ့ဒီတဏ္ဍာဆိုတဲ့တရားတွေကိုနော်ငြိမ်းအောင်လို့ဒီဘယ်လိုဆောင်ရွက်ပါမလဲဆိုပြီးတော့အဲ့ဒီမြတ်စွာဘုရားရှင်ကဗျာမီးကြီးကိုပေါ့ဒီဝေဒနာနော်ဝေဒနာဥပဒနာတတိပဋ္ဌာန်ပေါ့ဒီဝေဒနာသမထဆိုတာတိတိကျကျပေါ်လိုက်ပါတရားကိုဟောရတယ်ဝေဒနာတရားကိုဟောလိုက်တာနော်ဒါကြောင့်ဒီဗျာမီးကြီးမေးတဲ့အမွေးဖြစ်ပြီးမြတ်စွာဘုရားရှင်ရဲ့ဌာနမေးလို့နော်မြတ်စွာဘုရားရှင်ဖြေထားတဲ့ဖြေကြတဲ့ပြည်ပေါ့ဒီခေါက်လာပူဇော်ကြီးအောင်ပြုလို့ရှင်ပါတိကျတော့ဘုရားကြီးကိုဦးဇင်းတို့ပူဇော်တော့အားဖြင့်ပေါ့ဒီအားလုံးလိုက်စေကြပါတယ်ကာမဘုံသာကာမဘုံသာမြတ်သူများတော်မြတ်သူများတော်ဘုံသာပြေဝဘုံသာပြေဝဒီယံပါလေဒီယံပါလေဒီယံဆန္ဒရသောတရားရှိတာသူကိုတည်တည်ချာချာပြင်းနေ
နော်ဝေဒနာသမဏကိုပေးတယ်ပြီးဝေဒနာနော်သမဏတာဝေဒနာနဲ့မပြီးဝေဒနာသမဏတာဝေဒနာဝေဒနာရှိတယ်ပြီးဝေဒနာသမဏတာဝေဒနာနဲ့မပြီးဝေဒနာသမဏတာဝေဒနာရှိတယ်ပြီးဝေဒနာဥပ္ပကဝေဒနာနဲ့မပြီးဝေဒနာဥပ္ပကဝေဒနာရှိတယ်အဲ့ဒါဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာဘို့လေဒုက္ခဝေဒနာကိုဒုက္ခအတိုင်းမျိုးနော်စိတ်ထဲမှာဆွမ်းနေတယ်ဆိုရင်ဒီထဲမှာတဏှာတွေကလည်းရောက်နေတယ်။ဒါကြောင့်ဝိပရိနာမဒုက္ခအနေနဲ့မြင်အောင်ရှိဖို့ဒီလိုချက်ကခေါ်တယ်။ဒုက္ခကြောင့်လည်းပဲပေါ့လေ။နော်ဒုက္ခခံစားနေရတယ်ဆိုလို့ရှိရင်ဒုက္ခဆိုတဲ့ချက်ကိုပြန်လာပြီးတော့မျောလင့်တတ်တယ်။အဲဒီလိုမျောလင့်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့တဏှာမှာပေါ့လေ။တကယ်ဒီလောဘဆိုတဲ့နော်ကောင်းကင်ချမ်းသာခြင်းနဲ့လောဘတရားတွေ၊ဒါကတရားတွေဒီနေ့တဏှာတွေရောက်တယ်။ဒါကတော့တဏှာတို့လည်းကပါအဲဆိုရင်ညောင်းကြီးအနေထားအဲ့ပေါ်လေနှလုံးသစ်စင်ပြပါတဲ့ဒုက္ခလည်းရနေပြီးတော့ဘလို့မှပြည့်မလွတ်စင်နဲ့မလွတ်စင်နဲ့မိမိရဲ့အပ္ပတ္တိဒါနဲ့သီလစမာဓိစေတော်ရဲ့ရတော့မိမိရဲ့တဏ္ဍာမှာပေါ်လေဒုက္ခဝေဒနာတွေဖြစ်လာတယ်ပေါ်လေအထူးသဖြင့်အနေဆုံးအကန့်ပြတဲ့နာကျင်တက်ချက်မှုတွေပေါ်လေနာမည်ဆိုလို့ရှိရင်အဲ့ဒီနာတဲ့သဘောလေးမှာတိတိကျကျတော့ဘုရားသဘာဝတရားလေးတွေထင်ရှားအောင်ဒီချက်ရှုမှတ်ပါမယ်နိုင်နာလေးကိုစိုက်ရှုကျင်လည်းကျင်တဲ့အချိန်စိုက်ရှုမယ်စိုက်ရှုမယ်အဲ့ဒီလိုစိုက်ရှုခြင်းအပြင်ပေါ်လေနော်ဒီနေရာအဲ့ဒီလိုမြေသောခံဖြစ်တဲ့ဝေဒနာကိုရှုတဲ့နေရာမှာလည်းပဲအဲ့ဒါချမ်းသာခြင်းကိုကြောက်ချင်လို့ရှုတာမျိုးလည်းဖြစ်စေဒေါသဖြစ်ပြီးတော့ပေါ်လေနော်စိတ်ကြံပြီးစိတ်ကြံပြီးထူထောင်ပြီးတော့ရှုပါတာမျိုးလည်းဖြစ်စေမယ်သူရဲ့သဘောတရားလေးတွေသိအောင်ရှုမယ်ဆိုတဲ့အမှတ်တရတွေထားပြီးတော့ရှုဖို့ဆရာဘုရားပြန်ကြားတော့ဒီနေရာမှာလည်းเนาะဒီကြမ်းကြီးကိုမြတ်စွာဘုရားရှိခိုးတယ်တိတိကျကျဝေဒနာကမ္မထာကိုเนาะပေးနေတာပါပဲအဲဒီလိုဒုက္ခတွေဖြစ်လာလို့ဆိုလို့ရှိရင်ဒုက္ခရဲ့အပေါ်မှာဟောဒီတဏ္ဍာတော့ကြရပါအဲဒုက္ခတွေကဘယ်မှမတွေ့စေနဲ့မိမိရဲ့အမှတ်တရတွေကိုမလွတ်ပါစေနဲ့အာရုံကမတွေ့တော့ကြတော့ဘယ်လိုရှုလဲဆိုလို့ရှိရင်အာရုံကဒုက္ခအနေနဲ့လည်းပဲเนาะသူကဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးပေါ့လေဒါကလည်းအမြဲတမ်းနော်ခဲခဲပါတယ်။ဒါကလည်းအိဋ္ဌအနေထားပြုခြင်းပေါ်ပြီးမြင်အောင်ရှုဖို့သင်္ခါရဒုက္ခအနေနဲ့မြင်အောင်ရှုပါတဲ့။အဲ့တော့ဒုက္ခဒုက္ခဝေဘဝိပရိနာမဒုက္ခဒုက္ခဝေဒနာရောဒုက္ခဒုက္ခအတုဘမဒုက္ခဝေဒနာရောသင်္ခါရဒုက္ခဆိုပြီးတော့ဒီဒုက္ခ၃မျိုးကိုပေါ်ပြီးနော်ဘယ်ဆိုရရှိမှာတိတိကျကျဒီဝေဒနာကမ္မထာကိုပြည့်တဲ့အခါပြည့်တဲ့ကမ္ဘာစိုက်ပြီးတော့ဒီမှာအင်တာနက်ဒီတရားရဲ့ပုံမှာလေးလေးနက်နက်ဖြစ်နေတယ်။နောက်ပြီးတော့ရှင်မာစီကျယ်လိုပြည့်နေတယ်လည်းပဲဒီဝိရဏရှုပါဖို့ပေါ့လေ။နော်။တကယ်တရားအထုနေတဲ့ယောဂီကြီးဆိုတော့မှတ်လို့လွယ်အောင်ပေါ့လေ။ဒီဝိရဏရှုပါပုံလေးကြီးဒီကုမြပါပိစာတရားကိုချုပ်ပြအောင်ဘယ်လိုကျင့်ရမလဲဆိုတာလေးတွေကိုလည်းသူကပြထားပါတယ်။ဒါကြောင့်လည်းဆရာတော်ပြည့်ကိုပူဇော်တော့အပြင်အားလုံးဆိုကြည့်အောင်เบโดจินตาเบโดจินตาปะปินสาปะปินสาโนวาจุตะนีโนวาจุตะนีเบโดจินตาเบโดจินตาปะปินสาปะปินสาโนวาจุตะนีโนวาจุตะนีนิเวตินดานิเวตินดาอะตินดาอะตินดาวันตา2မျိုးရှိวันตา2မျိုးရှိนิเวตินดาသောမနတာနဲ့မမိဝဲတဲ့နဲ့သောမနတာနဲ့မမိဝဲတဲ့နဲ့သောမနတာ
မိဝဲတဲ့ဥပက္ခနဲ့မိဝဲတဲ့ဥပက္ခဝေဒနာ၃မျိုးဘယ်လိုရှင်းရမှာလဲဆိုလို့ရှိရင်အကုသို့ကွာမြားမဲ့ကွာမြားမဲ့အကုသို့ဖြစ်မဲ့နော်တောမနတာရီဒေါမနတာရီဥပက္ခဆိုလို့ရှိရင်ရှောင်းလိုက်ပါကုသို့ဖြစ်မှာဆိုလို့ရှိရင်မိမိကိုကွာမြားရတယ်အဲ့ဒီလိုခြေထုံးမဲ့ဆိုလို့ရှိရင်တော့ယောဂီတို့ရဲ့တဏ္ဍာမှာပေါ့လေဒီကိလေသာတွေဘလိုဒီနဲ့မဝင်နိုင်တော့ကိလေသာတွေမဝင်နိုင်တော့ဘူးဆိုတော့နော်အဲတကယ်ကုသိုလ်တရားတွေဖြစ်နေပါလေအဲဒီလိုကုသိုလ်တရားတွေဖြစ်နေပြီဆိုလို့ရှိရင်တော့ဒီလိုတိကျကြတတိဆွမ်းအားဖြင့်စိုက်ရှုခြင်းဖြစ်ပေါ့လေတတိရဲ့ဆွမ်းအားကိုယ့်ရဲ့နှလုံးသားနဲ့ကိုယ့်ရဲ့ဉာဏ်နဲ့မှထင်ထင်ရှားရှားပေါ့လေဖြစ်ပေါ်ပြီးတော့နော်လာမသေးကြပါအဲ့တော့ဒီနေရာမှာမြတ်စွာဘုရားရှင်ကဒီဝိရဏကမ္မထာကိုတည်တည်ချာချာတည့်တည့်နာနာဒီဈာမင်းကြီးကိုခေါ်ရင်ခေါ်ရင်လည်းပေါ့ဒီဘာဖြစ်လာလဲဆိုတော့ဒီဝိရဏရဲ့အဆုံးမှာဝိရဏကမ္မထာပြီးပြီးတဲ့အဆုံးမှာဒီဈာမင်းကြီးကသတ္တပတိမေသတ္တပတိခိုးပေါ့ဒီဆက်ရောက်တော့တော့ဖြစ်သွားတယ်အပြောရလို့လဲတော့တော့ဖြစ်သွားတယ်ဒီဒီချာချာရှင်းမရလို့ညမေးတဲ့မေးခွန်းတွေမေးတော့မှလို့ဒီဒီချိန်တော့ရအပ်ရပြီးတော့ဘယ်မှာမှတရားရပေါ်မှာစစ်စစ်တော့ဝင်နေတော့အကမာရာရှင်းပြရပြေးတာအဲ့တော့ဆုံးမှာမို့လို့ညတော်ရရှိရင်ဒီဝိရဏကမ္မထံဆုံးတဲ့အချိန်တတ္တပတိနဲ့တတ္တပတိဖို့နောက်သစ္စာဝဏ္ဏဇောတွေဖြစ်တာနောက်မရဏတန်တာဇောတွေဆောလာမရဏတန်တော့ရဲ့ဇောရဲ့ဆုံးမှာမဖြစ်လာတော့သုတိပြည့်ွေနော်သုတိဇောရင်ဆုံးပြီးတော့ဗကြာမြတ်အဲ့တော့ပြောရှိရဲ့တရားကိုနာရင်အပြည့်ဆုံးသွားတယ်။ကြာမြင့်ဘာပြောလဲ။အပြည့်ဆုံးသွားတယ်လား။ဗကြာမြတ်ပြေလိုက်တာနဲ့နော်လုံးဝမချဘူး။ခါရုပ်ပဋိသင်္ဍီဆက်လာတယ်။ဗကြာမြတ်ပြန်ဖြစ်တယ်။ဘာပြန်ဖြစ်လဲ။ဗကြာမြတ်ပြန်ဖြစ်တယ်။ဘုရားအိုးကြံကောင်းတယ်နော်။ဆက်ချပါပါ။ညတော့ပြောရှိရဲ့တရားကိုနာနေတဲ့အချိန်မှာဒီဝိရဏကမ္မထာဆုံးတာလည်းကြားမရဘူးပြောပါလေ။အဲဒါကတည်ဆုံးတော့လေသောတပတိမေသောတပတိကိုသတိရပြီပေါ့။အဲ့တော့တည်ဆုံးတော့အဲတည်ဆုံးပြီးရတဲ့ကြားမြင့်စကြားမြင့်ပြန်ဖြစ်တော့ကြားစိတ်ကိုပြန်ရတယ်။ကြားရတော့လည်းနောက်ဆုံးပေါ်လေဒီတက်လာပြန်တော့အရှိတော်တော်ကိုပဲရှင်းလို့ပါတယ်။ဘုရားတို့ဒီဥစ္စာတို့ရဲ့တက်လာပြန်တော့တရားတွေကိုလည်းနာမြစ်ပါပါဠိစရောဘေးရဲ့တက္ကပညာတို့တရားတွေကိုလည်းနာပြစ်တယ်။ပါဠိစရောဘေးရဲ့တရားတွေလည်းနာပြစ်တယ်။ကိုယ်အဲ့ဒီစရောဘေးရဲ့စာအုပ်ပေါ်ထုတ်တက္ကပညာတို့။တကယ်ဒီတကယ်စီးလိုက်ပါတော့တော့ချိန်ယူပြီးတော့ဟောတာစာအုပ်တော့ဖြစ်ဖြစ်ရှိရတယ်ဒီတက္ကပညာတို့ရှိပါတယ်။အဲ့ဒီမှာတော့ဒီနော်မိဂုံးပေါင်းများများစွာ14ခုတရားဥပဝါနဲ့မိဂုံးခုနှစ်ခုတရားတဲ့ဘဝနဲ့နောက်ဆုံးစက်လေးခုမိဂုံးဆုံးတဲ့အချိန်တရားမင်းဟာမြတ်စွာဘုရားရှင်ရဲ့နော်တရားဟိုအစ်စ်ဘဝနဲ့နားရတော့ဒီနှစ်ဘဝနားလဲဒီတရားတစ်ခုထဲမှာအဲ့လိုတရားသုတိတဲ့တွင်တည်တော်သွားတာပေါ့ပြန်ပြီးတော့တရားဖြစ်လာတာပေါ့နောက်ကသူ့ရဲ့ပရိသတ်တွေတိလာတော့ဘူးမှမတိလိုက်အဲ့တော့လူတိလာလာမြတ်စွာဘုရားရှင်ကြီးရဲ့တရားမင်းကိုယ်တိုင်သိပါတယ်။အဲ့တော့တရားလက်ဆုံးရောပေါ့လေ။သူ့မှာဝန်တာလိုက်တာ။ဝန်တာလို့မြတ်စွာဘုရားရှင်သူရှောက်ထားတယ်။ဒီကြီးကိုတက်တက်ပုတ်ပုတ်ပြီးတော့ပုံမျိုးတွေရလာလို့ဆိုလို့ရှိရင်ဘယ်လိုဖြစ်ကြရတော့ကသူတည်းရဲ့နော်။ဒီအာဇာဝဲတွေဆိုလို့ရှိရင်အောင်မြင်ရလို့ဆိုလို့ရှိရင်တော့ဝင်ရကြတယ်။ကိုယ်ကတရားမင်းကြီးရပြီအဲ့ဒါယေကြီးပုံပုံပြီးတော့ပေါ့နော်။ဘောင်းရဝါလာပြီးတော့မြတ်စွာဘုရားရှင်ကိုရှိခိုးတာတော့သူဝါတာရဲ့ခြင်းရဲ့အကြောင်းကြီးမြတ်စွာဘုရားရှင်ကပြီးတော့မြတ်စွာဘုရားရှင်ကိုလျှောက်ထားတယ်။မြတ်စွာဘုရားရှင်ကိုလည်းနမောတတ္တဆိုတော့ပြုစုခဲ့တယ်ပူဇော်ခဲ့တယ်ပေါ့လေ။နမောတတ္တဘုရားရှင်ကိုလည်းရှိခိုးတော့တာ။ဒါကြောင့်ဒီနမောတတ္တဘုရားရှင်ကိုကတရားမင်းရှိခိုးတယ်ဘုရားရှင်ကိုစာတယ်ဘုရားရှင်ကိုကာထာဆိုပြီးတော့တမ္ပတ်ကြတယ်ပေါ့လေပညာရှိတယ်အဲ့တော့မြတ်စွာဘုရားရှင်ကမိတယ်ဘာကြောင့်မိလောက်တော်မှာပေါ့လေနော်
ဝမ်းသာရတာလေဝမ်းမြောက်ရတာလေဟာရှင်ဘုရားတပည့်တော်ကဒီမှာကြောက်ပြီးတော့နော်တရားနာရမယ်အချိန်မဟုတ်ဘူးမတ်တည်တရားနာရဆိုတော့ဘုရားရှင်ရဲ့ဆံဘယ်ချိန်ပေါ့ပြီးတော့တရားနာညစ်သက်တကောင်းတော့ခုကတော့ခင်ညနေပိုင်းတော့ပြီးတော့တရားနာဒီကြီးရဲ့ရှင်ဘုရားရှင်ဘုရားနဲ့ဘုရားရှင်ကမရောက်လာလို့ဆိုရှင်တပည့်တော်ကပြည့်စည်ရတယ်ဒီလိုစည်းစိမ်မျိုးပြန်ရနိုင်တဲ့အကြောင်းမရှိဘူးဒါကြောင့်ဘုရားရည်တော်ကဘုရားရဲ့တရားနဲ့နားလိုက်တော့ဒီတရားနဲ့စည်းစိမ်မျိုးပဲသူတို့ပြန်ရတယ်အတော်လုံးဝမ်းသာပါတယ်နောက်တစ်ခုကတရားမြင့်အသက်ပေါ်လာတယ်သူတို့ရရှိတယ်ဒါကြောင့်လည်းဝမ်းသာတဲ့မျိုးပါဘုရားနောက်တစ်ခုကသူတို့ကအပေရကလုံးဝပြေးသွားပြီအပေရကပြေးချင်းရောက်လာဝမ်းသာတဲ့မျိုးပါဘုရားနောက်ဒုတိယကလည်းပြီးတော့ဘုရားနော်သူပြီးပြီးတော့ခါပြန်ပြီးတော့ဆင်းသက်မယ်ဆိုလို့ရှိရင်လည်းခုနှစ်ကြိမ်ဟုတ်လားနောက်လက်ဒီပြန်ရောက်လို့ရှိရင်လည်းသူကတခြားပဲပြန်ပြေးအောင်ပါဘုရားနဲ့ဒါကြောင့်လည်းဘုရားကြီးတို့ကဘောမြောဝါသာပြည့်တာမျိုးပါပဲဘုရားနောက်တခြားတခြားဖြစ်တဲ့အခါမှာလည်းဟောဒီလက်ဒီပြန်ရောက်လို့ရှိရင်လည်းဒီတခြားရဲ့စိတ်ဝင်ဖို့ပဲသူအပြန်ရမှာတဲ့ဒါကြောင့်လည်းဘုရားကြီးတို့ကနောက်ဝါသာအဲ့ဒီဝါသာကမျိုးလည်းပဲဒါလည်းဝန်သာကြီးတစ်မျိုးပါဘုရားနောက်တစ်ခုကတော့ဒီမျိုးပြတဲ့ဘဝမှာပဲဖြစ်မှာလို့ဘုရားလူကြီးဟောပေါ်ဒီ3ကြိမ်တော့တော့4ကြိမ်တော့တော့ပြန်ရောက်ပြီဆိုလို့ရှိရင်လည်းရုပ်ပြတဲ့မျိုးမှာပြန်ပြီးတော့ဘယ်တော့မှမဖြစ်တော့ဘူးတဲ့တကယ်ညင်းမြတ်တဲ့မျိုးမှာပဲဖြစ်တော့မှာဘုရားတဲ့ဒါကြောင့်လည်းဘုရားကြီးပြောခါဝန်သာတော့ဘုရားဝန်သာကြီးတစ်မျိုးပါနောက်ဘောရသောရပါဏိက9ကြိမ်တရားပါဏိက2ကြိမ်ပေါ့လေ9ကြိမ်ဖြစ်ပြီဆိုလို့ရှိရင်တော့ပြုတော့ဘုံသင်္ဆန်းအနေနဲ့သောရဝါဒဘုံမှာပေါ့ဒီအစဉ်တိုင်းဆံပြီးတော့ပေါ့ဒီနောက်ဆုံးရဟတာဖြစ်တဲ့အဖြစ်ပေါ့လေနိဗ္ဗာန်ဝင်တဲ့အဖြစ်တပြီးတော့ပါတကယ်နိဗ္ဗာန်ကတပတ်တိဆိုတဲ့နော်အမြင့်ဆုံးချမ်းသာဒုက္ခကိုပြုတော့ရပြီဗျာရရှိမှာသိကြသွားပြီတဲ့ဒါကြောင့်မလို့ဘုရားတပည့်တော်ကဝါဒအာယဖြစ်တာပါဗျာမြတ်စွာဘုရားရှင်ကိုရှောက်ပြီးဟောဒီခဏကနော်နမောတတနဲ့မြတ်စွာဘုရားရှင်ကိုပူဇော်တာဘာနဲ့ပူဇော်တာလဲနမောတတနဲ့ပူဇော်တာအဲ့ဒါကတတိနော်မေ့လို့ရတာလားတတိမမေ့လို့ရတာလားတတိမမေ့လို့ရတာတတိမမေ့လို့ရတာနော်နောက်ဆုံးအချိန်လေးမှာတကယ်အမိကောင်းဘုရားကြီးကတော့အမိလို့ရရှိပြီးတော့မြတ်စွာဘုရားရှင်ရဲ့ဌာန်မှာတရားလိုနာရလိုပေါ်ဒီတကယ်တည်တည်ချာချာသူ့ရဲ့နှလုံးသားထဲမှာကိတ်ပြီးတော့သူကသောတာပန်ဖြစ်သွားတယ်။အဲတော့ဘဝတပတ်တိတော့မဆိုလို့ရှိရင်ဒါတော့လည်းသူကရတယ်။နော်။ဘဝတပတ်တိဒီစိတဲ့ဥစ္စာတွေကိုလည်းကျမ်းပြီးရရတယ်။နောက်ဆုံးအမြင့်ဆုံးဒုက္ခအမြင့်ဆုံးချမ်းသာကတော့ဘာချမ်းသာလဲ။နိဗ္ဗာန်ချမ်းသာနိဗ္ဗာန်တပတ်တိ။ဒါကြောင့်အကမာလိနာတဘာတံပတိနံဒုလံပမာဒေနဘာဖြစ်လဲပိပတိနံမူလံပမာရမိမိရောရောနေကြမှာဆိုရှင်ရောပလိုနည်းနဲ့မှမသိဘူးပေါ့လေဒါကြောင့်အတိဘောကိစ္စလေးရစဖို့ဒီနေ့နေ့နဲ့မျိုးတို့ရဲ့ဘဝသတိဟာတော့အရေးကြီးပါတယ်နော်သတိဟာအမှန်တမ်းတော့အရေးကြီးပါတယ်အပမာဒသတိတရားလက်ခံထားပြီးတော့ကျင့်သုံးမှာဆိုရှင်ရောသာသာရပြမလည်းအောင်မြင်မယ်တိုးတက်မယ်ကြီးပွားမယ်ဘာဆိုနေပါလားတပတ်ကြီးအမြင်ဆုံးမြတ်ဆုံးချက်တဲ့ဒုက္ခကိုကြားတာဘုရားရဲ့ဒီအပ္ပမာဒတရားအင်မတန်မှအရေးကြီးတဲ့တရားပါပဲအရေးကြီးတဲ့အချိန်မှာအရေးကြီးဘူးလားအရေးကြီးရဲ့နော်ဟုတ်လားအရေးကြီးတဲ့အချိန်တကယ်အရေးကြီးတဲ့အချိန်အရေးကြီးတဲ့ပုဂ္ဂိုလ်ဟုတ်လားအရေးကြီးပါတယ်မိမိတို့အင်မတန်မှဒါအလေးနဲ့ထားပြီးဆောင်ရွက်ဒီဘဝမှာယက်ဒီကိုလည်းစောင့်နေစီဝါရင်ပညာရေးအင်မတန်မှလိုအပ်ပါတယ်ဒါကြောင့်ဒါအတ္တမာရအနေနဲ့လက်ခံထားပြီးတဲ့အခါမှာဒီတရားမင်းမရဏလုံးတတိဆိုတဲ့တတိတရားကိုလက်ခံထားပြီးတော့ဒီအဲ့ဒါပျက်စီးလို့ဆယ်ဆယ်ပျက်စီးလို့ဤကလေးချိန်ရောက်မှသူကမျက်စောရရှိရတာမှာမြင်ရတဲ့ဒါကတော့တကယ်မိဘတော်တပည့်ကြီးဆိုတဲ့ချမ်းသာဒုက္ခမျိုးမျိုးပေါ်နေပြန်ရှိရောက်ရှိနိုင်တတိယဆွာရည်တတိမမေ့လို့ပါအဲ့တော့တတိမေ့တယ်ဆိုတာကဘာလို့တတိမေ့တာလဲနော်ပမာဏမေ့ကြရတယ်ဆိုတာလဲဒ
ဟိုစစ်ပြီးတော့ပြောရတယ်။ဒါကဘာလဲဆိုလို့ရှိရင်လူစိုက်တရားဟောကာမငါစိတ်ကွာစီကိုထွက်ထားလိမ့်မယ်။ဒီလိုရှိမှစာရွက်ကလေးရှိတယ်လို့ဆက်တာ။ဒါတိတ်မပြောတော့အဲ့ဒါလိုလို့ရှိရင်ဗျာအရင်အချိန်စားမလို့ဆရာတရားစကားလာပါလားသင်လို့ဓမ္မဟာလာတရားဝဲကျင်းပါလေဓမ္မမိသားစုတွေနော်တဲ့ဆရာတရားစကားလာလို့ပြည့်စုံလို့ရှိရင်တော့အဲ့ဒါဒီလိုပြည့်စုံတော့ပါတော့တယ်ဒါကြောင့်ပမာဏတရားမိလျော်တယ်ဆိုတာဘာလဲဆိုလို့ရှိရင်နော်ဒုစရိုက်၃ပါးကာမဂုဏ်၅ပါးပေါ်ဒီကြာရင်ပြီးလို့စိတ်သွားနေနိုင်တော့တွတ်ထားတယ်ဆိုလို့ရှိရင်တော့ဒါပဲဖြစ်တာလေတောတောလာလာဆက်ဆက်တောက်တောက်ပျော်နေရတယ်ဆိုလို့ရှိရင်ဝိရလို့ခေါ်တာလေနောက်ကုသိုလ်တရားတွေကိုပွန်းများအထုတ်ဖို့ရန်အတွက်လေးလေးစားစားမပြုတ်အောင်ဆိုလို့ရှိရင်ဘာဖြစ်မှာလဲမိလျော်တယ်ဆိုခေါ်ရတယ်နောက်ပေါ်မှာအထုရမယ့်တရားတွေပေါ့လေမပွားများတော့စိတ်ကိုလျှော့ထားကြည့်ဆိုလို့ရှိရင်လည်းအဲ့ဒါကဘေးလျော့တာပဲတဲ့မိဝဲရမယ့်တရားတွေပေါ့လေသူရဲ့ဆောင်းရမယ့်တရားတွေဆောင်းရမယ့်တရားတွေပွားများရမယ့်တရားတွေမပွားရင်ပွားများရမယ့်တရားတွေဟောမိသက်တဲ့တရားတွေမမိသက်တဲ့တရားတွေရှိပါတယ်အဲ့တော့မိသက်တဲ့တရားတွေကိုမမိပွားများရမယ့်တရားတွေမပွားများတော့ဘူးအထုရမယ့်တရားတွေကိုအားမထုတ်တော့ဘူးဆိုလို့ရှိရင်တော့ဖြစ်ပါလေဒါပမာဒပါပဲအဲ့ဒါမျိုးလည်းပူဇော်ရရအောင်လိုက်ဆိုရတော့သုဒ္ဓရာ3ပါးသုဒ္ဓရာ3ပါးကာမနာကာမနာစိတ်သွာစီကိုလွတ်ထားနေစိတ်သွာစီကိုလွတ်ထားနေဒီလိုက်သုဒ္ဓရာ3ပါးကာမနာစိတ်သွာစီကိုလွတ်ထားနေသွာလာတော့စာရောနေညာသူဟာမိမေယောကုသိုလ်တရားပါမှုကမိသားပေါင်းစွာနဲ့ပြုနေပါလာတော်စာရောမိညာသူဟာမိလျော့တော်ဒီမိမပြတ်မကွာစိတ်ချောညာဒုရာဒုရာချာသာကြီးပါตุภาเมโยกอติเมมัตติเวญญาภะวันญาปาปะเมโชมีเกยินปาลาตังสะโยนิญญาตุภาเมโยกอติเมเอวะรูปินาริโตตะโวสิโยยอมมาโรอจินเลโยยินทีဧဝရူပေနဣဒုသဘောရှိသောယောပမာရောအကျင့်မေလျောယင်းဒီယာပမစ္စနာအကျင့်မေလျောဟုအချက်ရာတိယံပမိစီတတံယံပမိစီတတံအကျင့်မေလျောသူမိကြောင့်ဒီအတ္တိရှိပါ၏အယံဤမေလျောခြင်းကိုပမာတော်ပမာဒဟူ၍ဘုဇ္ဇတိကောင်းစွာမသိခောဆိုအပ္ပပေတတိမာဒာကိုသုံးသက်ဆုံးဖြတ်ပြီးတော့ပေါ်လာတဲ့စကားနှလုံးအင်မတန်မှအရေးကြီးတဲ့ဘုရားမြတ်စွာဘုရားဆုံးမဩဝါဒတရားဒေသနာတော်ကိုပေါ်ပြီးပြီတော့ဘဝမှာပေါ်ပြီးနေ့စဉ်ဒီတိုင်းနော်ဆောင်းဒီစီဝါရီလူမှုရေးကျင်းပါရေးပညာရေးသဆုံးမိဘနဲ့ဘာဝရှိရောက်တဲ့အချိန်ပေါ်ပြီးဒီဒီပဋိပယတွေကိုတက်တိုင်းထားပြီးတော့ကျင့်သုံးနိုင်လို့ကျင့်သုံးနိုင်မယ်ဆိုလို့ရှိရင်ကျင့်သုံးနိုင်တော့ကီဝါလို့တဲ့အောင်မြင်ပြီးတော့မေ့လျော့နေမှာဆိုလို့ရှိရင်လည်းเนาะမေ့လျော့တဲ့ပုဂ္ဂိုလ်များဟာတကယ်ဆုံးရပျက်စီးခြင်းရဲ့အကြောင်းပေါ်ပြီးပျက်စီးခြင်းများဆိုတဲ့အခြေခံအကြောင်းရင်းဖြစ်မှာပါပဲ။ဒါကြောင့်ပမာဒဆိုတဲ့တရားကိုရှောင်ရှားပြီးတော့ဒီအပမာဒတရားတွေကိုเนาะလက်ခံကျင့်သုံးနိုင်ရပါလေ။ကျင့်သုံးခြင်းအားဖြင့်ဒီလိုလိုလားတဲ့တော့ဒီတံပတ်တိတော့ဒီဇီဝဥစ္စာတွေကဘာပဲနဲ့တကယ်နိဗ္ဗာန်တံပတ်တိဆိုရဲနော်မြင့်ဆုံးမြတ်ဆုံးဖြစ်တဲ့စိတ္တချမ်းသာမျိုးကိုလည်းပဲစိတ္တချမ်းသာမျိုးတွေတတိယတခံစားရောက်ရှိနိုင်ပါစေလို့ဆန္ဒပြုပါတယ်နော်ရှင်းတာ5မိနစ်ဆိုပြီးမယ်ဆိုတော့ရှင်းတာကိုခွဲသွားတော့နည်းနည်းလေး
ိုးပါတိုင်းဖြစ်သွားတယ်။အဲကြောင့်မြတ်ဆုံးဤကုန်ချွတ်ရအောင်။အပမဒိနာဘဂဝါဒီဝါနံတစ္ဆပံတောအပမဒံဘဒံတံဒီပမဒောတရိတောတတာဘဂဝါမဂ္ဂမိရှိတဲ့ဉာဏ်မင်းဒီအပမဒိနာအပမဒကောညာတိပြာဖြင့်ဧဝနန္ဒတုဝင်သစ္စာတံမြတ်ဆုံးသောနာမည်ဖြစ်သောဗဒံဆက်ရောက်တော်မူခဲ့ပြီကလားတတမထိုးကြောင်ပဏိတပညာရှိအပေါင်းတွေကအပမဒံအပမဒတရားကိုဝိပတိနာမူလတိဝိပတိတရားအလုံးတို့ရဲ့မူလဝေအပမဒံဗဒံတိအပမဒတရားကိုတပတံပတိနာမူလံဒီအလုံးစုံသောစီစဉ်ဥစ္စာပြည့်စုံခြင်းရဲ့အခြေခံတံပတိတရားတို့ရဲ့မူလဟူ၍ပတံတံဒီချင်းမတော်မူရနေကုန်၏ပမာဒောပမာဒတရားကိုတော့ဝိပတိနာမူလံဒီဝိပတိတရားအလုံးတို့ရဲ့အခြေခံမူလဟူ၍ပရိတောကဲ့သို့မူရခြင်းတော့တထာဘုရားမြတ်စွာဘုရားဝဇ္ဇာကရုဏာရှိရှိဟောကြားတော်မူခဲ့ပါပြီတည်သာဓုသာဓုသာဓုဘာဂမဒတ္တဝိကဝိပစ္စာဝိပရိတာဟိနောဘာဂမဒတ္တဝိကဝိပစ္စာဝိပရိတာဟိနောမာဟုဒာယံဝအမောကဒုသာတိဘိကဝေသန္တရာစကံဘယံဟုညောမဉ္ဇာဟုစိတ္တစိတ္တမိရောဘိကဝေတရားတို့အာယုဆက်ကံနာကြမိယဟုသောဉာဏပရိသဘောင်ဂုရောကောင်းတော်မာပမာတ္ထတန်ယောစဉ်တလိပျော်ရွှင်ပေလျက်တန်ယောစဉ်တလိပျော်ရွှင်ပွေလျက်မိဂါယောဂမနေကြပါဘုံနေပစ္စံတည်းရဲ့ကြည်ရင်စရာတည်းရဲ့မကျင်နိုင်တော့အရှင်ရောက်မှနတ်ကာလနိုင်ဝိပရိဒာဒီလုံးတွေရဲ့ကိုက်ခါကျင့်တဲ့ရာဘုံဗမာမသွင်းမကျင့်မိလိုက်ရခြင်းဟူထံပြင်းသောနှလုံးမသာရခြင်းတို့သည်အသက်ကြီးလာပြီးအိုလာပြီးဆိုလို့ရှိရင်ဒီတိပရံဥပဒနာတရားတွေကရှင်းဖို့ရင်မလွယ်တော့ဘူးဒါကြောင့်တည့်ရဲ့ကြည်စရာတည့်မကျင့်နိုင်တော့အချင်းရောက်ပါတော့ပါလာနိုင်ဝိပရိဒါရီလုံးတွေရဲ့ကိုက်ခါကျင့်တဲ့ရာကိုဘမမသိမကျင့်မိလိုက်ရခြင်းဟုထံပြင်းသောနှလုံးမသာရခြင်းတို့သည်ဘာဝုဒ္ဓပုရှိန်သောဘောဓဝဒမနာနဲ့ဒုက္ခဖြာပြမဖြစ်ကြပါစေကုန်လေအယံဤသို့ကြောင့်ကြအရှိသောဘဝရယေတရိပေးခြင်းသည်ဝတ္တမကံသန္တရာဝတ္တနာမြတ်မလိုကြသည်ဒုက္ခပိနေမအေးနိုင်ညာသင်ချစ်သာချစ်တပြီတို့ဟာဝတ္တမကံသန္တရာဝတ္တနာမြတ်မလိုကြသည်ဒုက္ခပိနေမအေးနိုင်ညာသင်ချစ်သာချစ်တပြီတို့ဟာအမကံရှိကြမစဲအဘူဝဲနဲ့မလွယ်နိုင်သူများဘုလိုကိုကြည်ပြုသနာမှာဖရာတို့ဤအနုသာသမီးအခွင့်သာလာတော်လာပါကိုမလုံးကြပြန်စားတင်၍တော်သင်ရှိပြေဆုံးမှပြည့်ခြင်းဖြစ်ပါမည်တော်သတည်းကျားတော်ဘုရားဝါကူစာလူတော်စက္ကန့်ဏမှာဖြစ်ပါတယ်ဗျာလူရှင်များဤဓမ္မကူစာအလူတော်ဝင်မှာ1000ဒေါ်လာ600ဒေါ်လာဖြစ်ပါတယ်ဗျာကျားတော်ဘုရားဤကတိအဖြစ်ဓမ္မကူစာလူတော်ကိုလက်ခံပေးပါရန်အငယ်ဥပ္ပိုလ်ဆရာရေးစားစွာဖိတ်ခေါ်အပ်ပါတယ်ဗျာလူရှင်များကူစာဓမ္မကူစာလူတော်ကိုစက္ကန့်ပေးပါရန်ဦးမြင့်တန်ဟာရေးစားစွာဖိတ်ခေါ်အပ်ပါတယ်
ဲ့မိသားစုမနက်ခင်ခင်ဆုံးနေတဲ့ခင်ဗျာကြာသံတော်လူရှင် BMC မိသားစုပန်းလူရှင်ကိုကျော်ဝင်းလာရဲ့မိယောင်မိသားစုဒီယိုမတန်းတင်ကိုဝင်းဘုံမိသားစုတရားဝင်ပြုမြောက်ရေးအတွက်ရှင်အောင်လည်းများပါရမီဖြည့်ဖွယ်ဓမ္မတော်တော်ကွန်မိုင်းဓမ္မတော်ကွန်တို့မှလည်းဘာမှမကူညီကြပါဘူးခင်ဗျာဆရာတော်ပြမလူလမ်းမှုစုစုတို့ကိုအမြပေးဝေပေးပါရန်လူကြီးစွာပန်ကြားလျှောက်ပါအပ်ပါခင်ဗျာကျားလူသူပန်းစစ်စစ်ပြည်သက်ကွန်ချာမတ်တို့ရတာအဟံဗန္ဒီဟံဗန္ဒီဣန္ဒရဏိနဟာဣန္ဒရဏိနဟာပိသတိလံပိသတိလံမာတိယာမိမာတိယာမိဇံမိပုံညံဇံမိပုံညံနိဗ္ဗာနတာနိဗ္ဗာနတာပိစယောပိစယောဟောတုဟောတုဝိတောတုတိဝိတောတုတိသရဏဂုံသုံးပါးနိသရဏဂုံသုံးပါးနိသဘာတိလကိုသဘာတိလကိုသတိတိလံသတိတိလံဓမ္မဒါနာဓမ္မဒါနာဓမ္မပူဇာဓမ္မပူဇာဓမ္မဘာဝနာဓမ္မဘာဝနာဓမ္မစေတနာဓမ္မစေတနာဘုရားဥစ္စာကုသိုလ်ဘုရားဥစ္စာကုသိုလ်အလုံးသောအလုံးသောဘုရားသမီးyou
ီဉ္ဇာဗုဒ္ဓသာသနာစီရန်တေကုသုံးမြေဆို၍ဓမ္မတွင်ခန္ဓာကိုယ်ရုပ်သိမ်းပြီးပါရန်ဒုတိယသာစွာပัญจရှောင်းတာပါညာဗုဒ္ဓသာသနာစီရန်ဒီသားကြောင့်ဖြစ်ကြပါတယ်